Hallelujah. Piaskin kamya te. Kita cuma not ini kamya te piaskin cuma kita koti bila cuma cuma. Ini piaskin terus ini kamji ni cuma piaskin. Ini tiba. Ini cuma yang kamji apa cuma kamji te piaskin. Cuma yang kata cuma pias cuma dia berdoa tuan ini pias cuma oh aming lari berumah meludo. Tapi Yesus Kristus lawan karai mama, cenderung terlalu sampai ke ide ia kata alu api. Dini cenderung ia kata makangji mengelari boleh cenderung mioleh moya sih. Edi kangji mengelari boleh piala biasa capai balik. Tidak cuma dini cenderung, tapi Yesus Kristus api. Dini yang jitu piace, piaya tapi piace. Cho Giêsu là tây bị rồi chìm nhật phải ai ta bị phía trên chỉ nên duyên đâu khai ra được bị phía trên dùng chỉ được phía trên là nhà mẹ cho chỉ bảo đấy chứ tôi như cùng mà mẹ chỉ nên cho nó tất cả mà sinh ra sẽ đi bế pe ô cho nó đâu khai đi bế pe chỉ nên đi ra đi long chơi cái đi phía cho nó có công chí bế pe gì kita cakap kaunji pi ni le, kaunji pi cene, kaunji ni pi setara tu biasa macam lagu di luar saya cuma mana. Jadi nak buat dari baik apa pi cene, nak buat dari baik apa pi cene halau. Yeremi anagati jam, akanji te, angel le ngani. Ngati jenuh pama terbare. Yeremi anagati jang kani je kange lega ni nga. Tara kami nak bato di ngasi do yawe beto mudiga. Tenggo mi wan che nai mapansi mi tenggo ngati. Tenggo ngati mapua mi gabe tenggo ngata shin siri lu amyo do po rope yanai kata di hu me domui dan nata kata cene tara piano ba do di ngasi do yawe me domudiga tenggo ami wan che nai mapansi mi tenggo ngati mi mapua mi gabe tenggo ngata shin siri lu amyo do apo prophet yanai na kanta di hu me domui lupa do sekaan jaya Jesu ni taruh saya apa pihak kuroye Jesu do tube cimone dini taruh temiroye tatama kuroshin tinsin tare taruh temiroye tatate kuroshin pihak oh kuroye yiwe che kuroye ajansi do di jimnya pai to ajansi dai to yiwe che dai dini taruh temiro ayat sidaya tatama kuroshin pihak tinsin tapi de iyago tishi senai bani jauhne kuroshin pihak di taruh temiro ko kaunci bebo kuroshin pihak di taruh temiro ko meran suema bo cima bo yang te meran shi de sudah ko tishi bidikala tapia dini dino kepato ampie bimi tetapi dini kaunci mingla kanza thaya dotu dini pihak di cimnya do ajansi ne jansi thare cimnya do yiwe chene taruh temiro ye tetapi dini jiwa mata thare sudah ko tishi bidikala Papia, kuroshia ajansi kuroya ye cetai. Taruh temiro ko kuroya tashengo winyeno di. Tiga tashen pini de sudah butishi di kala. Amiran tatama wamnyau ye pioshen ye aji ye tashen lashak tato di pisibu yang pe. Dini dinukma doa ke kaunji bivani jang. Winyeno pia kurobe. Segala dia kurobet tunte dia kuros cimet nak baca ko pinja pribadi jang Yesus Kristus piaya mahanama nai loye de suati sekarang sudah mai amin haleluya piasin kamnya te Yeremi ko piasin piogele segala te bare tengo re ami wan tema mapansimi tengo ngati bi cetanya ko mamanya Luda alamu piaga dulu berpansen thare. Mungkin wanita macam orang berdek tadi menyukai cengkarega piaga generasi mah
သူကြီးမြတ်တဲ့အကြံစီရှိတယ်ကျွန်တော်တို့ကိုကယ်တင်ခြင်းကိုဘယ်အချိန်ကနေစပြီးတော့သူပြင်ဆင်ထားပေးတယ်လဲဆိုတော့ကယ်တင်ခြင်းကိုကျွန်တော်တို့ကိုဘယ်အချိန်ကနေသူစပြီးတော့ပြင်ဆင်ထားပေးတယ်လဲဆိုတော့ကျွန်တော်တို့မိခင်ဝမ်းထဲမှာမရှိခင်အချိန်ခါတွေကဘုရားရှင်ကျွန်တော်တို့ကိုကယ်တင်ခြင်းကိုဖန်ဆင်းထားတယ်ကျွန်တော်ဧဖက်အခန်းကြီး1အခန်းငယ်4ထဲမှာရှိတယ်ဧဖက်အခန်းကြီး1အခန်းငယ်4ထဲမှာရှိတယ်ဧဖက်အခန်းကြီး1အခန်းငယ်4ဤကဘာမတိမရှိမီငါတို့ကိုခရစ်တော်၌ဝေကောက်တော်မူသည်နှင့်ဤကဘာမတိမရှိမီအချိန်ခါတည်းကဘုရားခင်ကကျွန်တော်တို့ကိုခရစ်တော်၌ဝေကောက်ထားတယ်ကျွန်တော်ညီကောင်မများယေရမိတယောက်တည်းကိုပဲဘုရားကဟောမိခင်ဝမ်းထဲမှာမဒိတ်တည်းမယူခင်အချိန်ခါတည်းကအကြံစီရှိခဲ့တာမဟုတ်ဒီနေ့ကျွန်တော်ကျမအရောက်စီတိုင်းအတွက်လေဘုရားခင်ဒီဟောကဘာမတိမရှိအချိန်ခါကလေးကတဲ့ကျွန်တော်တို့ပေါ်မှာသူအကြံစီရှိထားတယ်သူရေကောက်ထားတဲ့သူတွေဖြစ်တယ်ကဘာမတိခင်အချိန်ခါတွေကသူရေကောက်ထားတယ်ဒီနေ့အဲ့ဒီအကြောင်းကိုကျွန်တော်ပြောရင်ကယ်တင်ခြင်းကိုပြောတာအဲ့ဒီကယ်တင်ခြင်းဆိုတာလူမျိုးအသီးသီးတိုင်းလူတွေအားလုံးတဲ့ဘုရားကပြင်ဆင်ထားတာဟောလင်ကဲ့တော်နှစ်ပေါင်း2000ကျော်တဲ့ကခရစ်တော်အားဖြင့်ဒီနေ့ဘုရားသခင်ကကျွန်တော်ကိုကယ်တင်ခြင်းရရှိဖို့ရန်အတွက်လောကကြီးတစ်ခုလုံးအတွက်ခရစ်တော်လက်ဝါးကားတဲ့ပုံမှာလောကကိုစီလို့ပြီးဒီကလာလက်ဝါးကားတဲ့ပုံမှာအသေးခံခဲ့တယ်လူသားအားလုံးပဲလူသားအားလုံးပဲအဲ့ဒီထဲမှာအဲ့ဒီဘုရားခင်ခရစ်တော်နဲ့ပြုခဲ့တဲ့ခရစ်တော်အားဖြင့်ကျွန်တော်ရဲ့အသက်တာဓမ္မရွေးကောက်ဖို့ရန်အတွက်အဲ့ဒီအကြံစီကိုကျွန်တော်ကလက်ခံယူလိုက်တာကျွန်တော်လက်ခံယူလိုက်တာဒီနေ့ဘုရားကလူတွေအားလုံးခရစ်ယာန်ကြီးပဲမဟုတ်ဘူးတော့ကျွန်တော်ပြောမယ်ယုံကြည်သူကြီးပဲမဟုတ်ဘူးလူသားတွေအားလုံးကဘာမှရှိတဲ့လူသားအားလုံးပဲဘုရားကအကြံစီရှိထားတယ်ခရစ်တော်ပေါ်မှာရှိထားတဲ့အကြံစီတိုင်းလူသားအားလုံးပေါ်မှာရှိထားတယ်လူသားအားလုံးကိုအဲ့ဒီခရစ်တော်ဆိုတဲ့သူ့ရဲ့အကြံစီကြီးကိုသူပေးထားတယ်သို့တော်တဲ့ဒီနေ့လက်ခံတဲ့သူကပဲအဲ့ဒီဘုရားရဲ့ရင်းနှုတ်ခြင်းကိုခံရတော်သူဖြစ်သွားတယ်ဘုရားကအားလုံးပဲပြင်ဆင်ထားတယ်ဒီနေ့ဘုရားကမသိတဲ့သူတွေအားလုံးပဲဘုရားပြင်ဆင်ထားတယ်ဒီနေ့ဗုဒ္ဓဘာသာတွေဘုရားအားလုံးပဲပြင်ဆင်ဒီနေ့မွတ်စလင်တွေဘုရားအားလုံးပြင်ဆင်ထားတယ်ဒီနေ့ကျွန်တော်ကျမတို့လို့လေသို့တော်အဲ့ဒီထဲမှာကျွန်တော်တို့ကအဲ့ဒီကယ်တင်ခြင်းဆိုတဲ့ဘုရားရှင်ပြင်ဆင်ထားပေးတဲ့သခင်ယေရှုခရစ်တော်ကိုကျွန်တော်ကတကယ်လက်ခံယုံကြည်လိုက်တဲ့အချိန်ကအဲ့ဒီဘုရားရဲ့ရွေးနှုတ်ခြင်းဆိုတဲ့ဘုရားရဲ့ကျွန်တော်ကိုဟိုကဘာမတိမရှိမီအချိန်ခါတွေကပြင်ဆင်ထားတဲ့အဲ့ဒီပြင်ဆင်ခြင်းဘုရားရဲ့အကြံစီအားလုံးကိုကျွန်တော်ရဲ့အတ္တမှာရရှိလိုက်ခြင်းကျွန်တော်ညီကောင်မများကျွန်တော်တက်တာမှာကျွန်တော်မြဲငါဘုရားကိုသိလိုက်တာလူအနေနဲ့ကြည့်ရင်တော့ဆရာသူအမှုတော်ဆောင်တယ်လူအနေနဲ့ကြည့်လိုက်ရင်တော့အမှုတော်ဆောင်တာ25နှစ်ရှိပြီလူအနေနဲ့ကြည့်လိုက်ရင်တော့ခရိယန်ဖြစ်တာတော့ဘိုးအသက်15နှစ်ထဲကတို့တော့ဒီနေ့ဘုရားကိုကျွန်တော်ကာနာနာပြီးတော့ဘုရားနဲ့အသက်ရှင်ခြင်းက9နှစ်ပဲရှိတယ်။ကျန်ရှိတဲ့အသက်တာတွေကျွန်တော်မှုဆောင်ခဲ့တဲ့25နှစ်တို့တော်ညာလဲဒီနေ့ဘုရားရဲ့အကြံစီကိုမသိဘဲနဲ့တနည်းနေ့မှာတရားဟောတဲ့ဆရာတယောက်အနေနဲ့ပဲကျွန်တော်အသက်ရှင်တယ်ဒီနေ့ဘုရားရှင်အကြံစီကိုမသိတော့တော်ညာလဲလွန်ခဲ့တဲ့9နှစ်လောက်ကဘုရားသခင်ကိုကျွန်တော်တကယ်ပဲရရှိသွားတဲ့အချိန်ခါမှာကျွန်တော်ကယ်တင်ခြင်းကိုပြောတာမဟုတ်ဘူးကယ်တင်ခြင်းကကျွန်တော်ရထားတာဟိုးအသက်15နှစ်ထဲရထားတယ်တို့တော့ဘုရားရဲ့အကြံစီကျွန်တော်ကိုမှပ
ဘလောက်ရှိလဲဆိုတော့ကျွန်တော်မသိဘူးမသိတဲ့ချိန်မှာကျွန်တော်ရဲ့တက်တာထဲမှာသူများတွေကိုကြည့်ပြီးတော့ကျွန်တော်အားချရတဲ့အခြေအနေတွေရှိသွားတယ်။အသက်ငယ်ငယ်ရွယ်ရွယ်နဲ့ဘွဲ့တွေအများကြီးရသွားတယ်အသက်ငယ်ငယ်ရွယ်ရွယ်နဲ့နော်ဥဆောင်တဲ့ယာသူတွေရသွားတဲ့ပညာတွေအများကြီးတက်သွားအဲ့ဒီအရာတွေကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်သိပြီးတော့ကျွန်တော်ရဲ့တက်တာနဲ့ကျွန်တော်ရှင်းတဲ့အခါငါဘာမှမဟုတ်ပါလားဆိုတဲ့အရာကကိုယ့်ရဲ့တက်တာမှာကိုပြန်ပြီးတော့အာမရဖြစ်တယ်။သို့တော်ညာလေကျွန်တော်ဖယားကိုဒီနေ့ပဲဖယားရဲ့အကြံစီကိုကျွန်တော်သိသွားရတဲ့အချိန်ခါမှာဒီနေ့ဖယားရှင်တဲ့ကျွန်တော်အသက်ရှင်ရခြင်းတဲ့ပို့ပြီးတော့ကြီးမားတဲ့အရာပို့ပြီးတော့မြင့်မားတဲ့အရာကျွန်တော်ရှိမှမရှိတော့ဘူးကျွန်တော်ရှိမှလုံးဝမရှိတော့ဟိုဆိုတော့ဆိုကျွန်တော်သူများလေးနာမည်ကြီးကျွန်တော်သိပြီးတော့အားကြတယ်သူများလေးတော်ရင်သိပြီးအားကြသူများလေးစပတ်တဲ့ပြင်ကျွန်တော်သိပြီးတော့အားကြတယ်သို့တော်များလည်းဒီနေ့ကျွန်တော်ရဲ့အသက်တာမှာဖယားကျွန်တော်ကိုထားတဲ့နေရာမှာကျွန်တော်သိဝါမြောက်တယ်ဖယားကျွန်တော်အဖြစ်ကြီးသောအမှုကိုဖယားပြုတ်နေဆိုတာကိုလည်းကျွန်တော်အမြဲတမ်းသိဒီတဖယားကိုကျွန်တော်ဆိုတာဖယားဒီလောကမှာဖယားကျွန်တော်ကိုခေါ်ထားတာဒီလောကကိုပို့ဆောင်ထားတာကိုရောရှင်ထံမှာဟောကျွန်တော်ဗဒိတ်တေမေယုခင်ချိန်ခါတဲ့ကဖယားကျွန်တော်အတွက်ကြီးမားတဲ့အကြံစီရှိတယ်ကြီးမားတဲ့ရည်ရွယ်ချက်ရှိတယ်ဆိုတာကိုကျွန်တော်သိဒီတကယ်ကိုရောလို့ကျွန်တော်တောင်းတယ်ကိုရောကျွန်တော်ရဲ့အသက်တာအတွက်ဒီလောကမှာကိုရောရဲ့အကြံစီကိုရောရဲ့ရည်ရွယ်ချက်တရားရကတော့အပြည့်ကျွန်တော်အသက်ရှင်နေတယ်ကျွန်တော်လုံးဝမလျှော့ဘူးလို့ကိုရောဒါကိုရောကျွန်တော်တက်ပြင်ဆင်ထားပေးတဲ့အရာဖြစ်တယ်ကိုရောရဲ့အကြံစီကဒီလိုရှိနေတဲ့အရာကိုကျွန်တော်ကဒီလိုရဲ့အသက်ရှင်နေတယ်ဘုရားကိုကျွန်တော်တောင်းတယ်အသက်ရအားဖြင့်ကြီးလိုက်တဲ့ချိန်ခါမှာငါသာဟိုငယ်ငယ်ရွယ်ချိန်ခါတဲ့ကငါဘုရားကိုဒီလိုသိခဲ့ရင်ဘလောက်ကောင်းလဲကျွန်တော်စဉ်းစားခဲ့ဘူးပါတယ်အဲ့ဒီချိန်ခါတော့ငါဘုရားကိုဒီနေ့ဒီမှာရှိတဲ့လူငယ်တွေလို့ကျွန်တော်ဘုရားကိုအဲ့ဒီချိန်ခါတော့ငါသိလိုက်ရင်ကျွန်တော်ရဲ့သက်တာဒီလိုပဲနေမလဲဘုရားကျွန်တော်ကိုဆုံးမတော်ပြုပြီအခုအသက်50လောက်မှဘုရားကပြန်ပြီးတော့ဘုရားကိုကျွန်တော်ဒီကနေ့တွေ့သွားတာတွေ့တာပြီးတော့ဘုရားရဲ့အကြံစီတွေကျွန်တော်ပုံမှာဘယ်လောက်ရှိတယ်လဲဘယ်လောက်ထိကြီးမားလဲဘုရားရဲ့ရည်ရွယ်ချက်တွေကျွန်တော်ပုံမှာဘယ်လောက်ထိရှိတယ်ဆိုတော့ကျွန်တော်သိသွားတဲ့အချိန်ကမှာကိုရောသိတော့ကြသွားပြီလားသိတော့ကြသွားပြီလားကျွန်တော်ကိုကြည့်သူများတွေကိုကြည့်ဒီမှာရှိတဲ့လူငယ်တွေကိုကြည့်အခုချိန်ခါတွေကဘုရားကိုတကယ်ပဲလက်ပူလက်ချသိနေဘုရားကဘယ်လိုကောင်းတဲ့လဲဆိုတော့သိနေဒီလူငယ်ဒီလူများငါရဲ့တက်တာသိသွားရင်ဘယ်တော့ကောင်းလဲသူကဘယ်ရလဲကျွန်တော်ပြောတယ်ဒီနေ့ဘုရားကတဲ့ timeless ကျွန်တော်ဘုရားကအသုံးပြုနိုင်တယ် timeless ဘုရားကျွန်တော်ဒီပတ်သက်မှာပါစကားပြောလို့ဆိုတော့တားတဲ့အာဗြဟံကိုဘုရားကသူရဲ့အသက်60နဲ့9နှစ်ဘုရားကသူ့ရှိကိုလာပြီးတော့တွားငါပြတဲ့တတ်တော်နေရာကိုတွားလို့ပြောတယ်တွားပြီးတော့ဘုရားကသူ့ကိုပြောထားတယ်ကောင်းကြီးပေးမယ်တဲ့တင့်အပြင်လူမျိုးကြီးဖြစ်စေမယ်တဲ့တင့်ကိုကောင်းကြီးပေးတဲ့ကိုငါကောင်းကြီးပေးမယ်တဲ့တင့်ကိုချိန်ဆတဲ့ကိုငါချိန်ဆမယ်တဲ့65နှစ်အာဗြဟံကို65နှစ်ရှိပြီနော်ကျွန်တော်ဆာရာကတော့65နှစ်ရှိပြီတို့အာဗြဟံသူ့ဘုရားကတိပေးတဲ့အတိုင်းချစ်ချင်းဖြစ်သလား95နှစ်80 85နှစ်90နှစ်မလာဘူးဘုရားကပြောထားတာလူမျိုးကြီးဖြစ်စေမယ်လူမျိုးကြီးဖြစ်စေမယ်တဲ့အားဖြင့်လူမျိုးတကာတို့ဒီကောင်းကြီးခံစားရမယ်အာဗြဟံရှိမှဘာမှပြတ်ရမရှိဘူးဘုရားကပြောတာလူမျိုးကြီးဖြစ်စေမယ်မင်းရဲ့လူမျိုးအပြင်လူမျိုးတွေကောင်းကြီးခံစားမှာအာဗြဟံရှိမှာပြရဘာမှမရှိပြောလိုက်တာသူ95နှစ်အချိန်ခါတည်းက95နှစ်နော်80ဘာမှမတွေ့ဘူး85နှစ်ဘာမှမရပါဘူးနော်90ဘာမှမရပါ95နှစ်
သို့တော့အာဗြဟံအသက်100ပြည့်တဲ့အချိန်ခါမှာလာပြီသူရဲ့သားဣဇဲဆိုတာကိုဘုရားကသူ့ရဲ့တတိရှိတဲ့အတိုင်းဘုရားကပြလိုက်တယ်ကျွန်တော်ညီကောင်မများဒီနေ့ဘုရားသခင်ကနေသူပေးထားတဲ့ဂတိကျွန်တော်အရောက်စီတိုင်းမှာသူချထားတဲ့သူ့ရဲ့ဂတိတော်တိုင်းသူ့အလုံးလုံးနေတယ်သင်မစိုးရင်နဲ့သင်မကြောက်ကြနဲ့ဘုရားရဲ့ဂတိတော်က on the way ကိုယ့်ရဲ့တိုင်ပင်တဲ့ဘုရားကသူ့ရဲ့တိုင်ပင်တဲ့သူပေးနေတယ်ကျွန်တော်တို့ကဒီလောကကြီးထဲမှာသူပေးထားတဲ့ဂတိကိုကျွန်တော်မမြင်ရပဲနဲ့ကျွန်တော်တို့ကဒီလောကကြီးထဲမှာဖယ်ထုတ်သွားတယ်အဲ့ဒီကောင်းခြင်းမင်္ဂလာအဲ့ဒီဂတိတော်ပြည့်စုံပြီးဒီကလာကျွန်တော်တို့အားဖြင့်ဘုရားတတ်ပြီးပြဖို့ရန်အတွက်ဒီနေ့ကျွန်တော်တို့ဘုရားခေါ်ထားခြင်းဘုရားခေါ်ထားတယ်ဘုရားခေါ်ထားတယ်သူအသက်100ပြည့်တဲ့ချိန်ခါမှာစာရာကအသက်90သူတို့ဝမ်းတင်ပြီးအသက်ကြီးပြီးစာရာနဲ့ကလေးမရနိုင်တော့ဘူးတို့တော့ဒီဘုရားရဲ့ဂတိတော်ဆိုတဲ့အရာကျွန်တော်ပြောမယ်ဘုရားကျွန်တော်အရောက်စီတိုင်းမှာသူပေးထားတဲ့ဂတိတော်ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်အဖြစ်ပြောထားတဲ့ဂတိတော်အားလုံးကဒီတဘာဝနဲ့မဆိုင်ဘူးတဘာဝနဲ့မဆိုင်ဘူးတဘာဝနဲ့ဆိုရင်အာဗြဟံအသက်100ရှိပြီးခလေးမရနိုင်ဘူးနော်စာရာအသက်90ရှိပြီးခလေးလုံးဝမရနိုင်ဘူးတို့ဘုရားရဲ့ဂတိတော်ဘုရားရဲ့ဂတိတော်ကအမြဲတမ်း supernatural နော်ကျွန်တော်တဘာဝတဲ့လုံးကြီးပြီးတော့ကျွန်တော်ပေါ်မှာဘုရားအလုပ်လုပ်တယ်အာဗြဟံရဲ့အသက်တာမှာဘုရားအလုပ်လုပ်ခဲ့တယ်အာဗြဟံနဲ့စာရာရဲ့အသက်တာမှာဘုရားအလုပ်လုပ်ခဲ့တယ်မျက်နှာငယ်ဖို့အရှက်ရဖို့ရန်အတွက်အာဗြဟံတို့ရှိခဲ့တာပဲဂတိတော်ကြီးကတော့ရှိနေတယ်အော်သင်အပြင်လူမျိုးချင်းဖြစ်စေမယ်သင်ရဲ့လူမျိုးအပြင်လူမျိုးအသီးသီးတော့ကောင်းကြီးခံစားရနိုင်မယ်လို့ရှိတော်ညာလဲအသက်အရွယ်ကတပြေးပြေးကြီးလာတော်ညာလဲဘာမှလက်စုပ်လက်ကင်ပြစရာဘာမှမရှိဘူးတော့ in time in his due time ဘုရားကသူ့ရဲ့ဂတိတော်ဘုရားကအာဗြဟံပေါ်မှာပေးခဲ့တဲ့သူ့ရဲ့ promise သူ့ရဲ့အတိတ်ကြီးပေးခဲ့တဲ့ကြောင့်ဘုရားပဲသက်သေပေးခဲ့တယ်။ကျွန်တော်ညီကောင်မများဒီနေ့တင်တော့နဲ့ကျွန်တော်ရဲ့အသက်တာအတွက်ဘုရားကြီးတော်မှုသူ့ရဲ့ဂတိရှိထားတဲ့အတိုင်းသူပြုနေတယ်။ကျွန်တော်ကအဲ့ဒီမျောလင့်ခြင်းနဲ့အဲ့ဒီနှုတ်ကပတ်တော်နဲ့ကျွန်တော်အသက်ရှင်နေရတာထာဝရဘုရားထံတော်သို့ချဉ်ကပ်တော်သူသည်ထာဝရဘုရားရှိတော်မူသည်ကို၎င်းကိုရောကိုရှာတော်သူတွေကသူတို့အကျိုးကိုပေးသည်ကို၎င်းနဲ့ယုံကြည်ရမယ်ကျွန်တော်ဒီနေ့နဲ့တည်းဘုရားရဲ့နှုတ်ကပတ်တော်ကိုရှိထားတယ်သို့သောကျွန်တော်အိမ်လိုက်စားလိုက်မဟုတ်ဘူးကျွန်တော်အမြဲအဲ့ဒီဂတိတော်ကိုကျွန်တော်ဆွဲလန်းပြီးတော့ကျွန်တော်အသက်ရှင်နေရမယ်ကျွန်တော်ညီကောင်မများဒီနေ့သင်ရဲ့အသက်တာအတွက်အဲ့ဒီဂတိတော်တွေကဘုရားပြုတ်နေတယ်သင်ရဲ့အသက်တာအတွက်အဲ့ဒီဂတိတော်တွေဘုရားပြုတ်နေတယ်စိတ်တမကြနဲ့ဘုရားပြုတ်နေတယ်ဘုရားကသူ့ရဲ့ဂတိတော်ကိုသူကအမြဲတမ်းသူ့ရဲ့ဂတိရဲ့ဘုရားဖြစ်တယ်သင်ရဲ့အနာရောဂါတွေသင်ရဲ့သားသမီးတွေအတွက်သင်ရဲ့စီးပွားရေးအတွက်ဘုရားပြုနေတယ်သင်ရဲ့မယုံကြည်တဲ့ဇနီးတွေအတွက်သင်ရဲ့မယုံကြည်သေးတဲ့ခင်မွန်းတွေအတွက်ဘုရားပြုနေတယ်ဂတိတော်ကိုဆွေးနွေးပြီးတော့ကျွန်တော်အသက်ရှင်ဂတိတော်ကိုဆွေးနွေးပြီးတော့ကျွန်တော်အသက်ရှင်နှုတ်ကပတ်တော်ကိုဖတ်လိုက်တဲ့အချိန်ခါတိုင်းမှာဒါကျွန်တော်အတွက်ဒါဂျမတ်အတွက်ဆိုတာအမြဲခံယူပြီးတော့ကျွန်တော်အသက်ရှင်ကျွန်တော်အတွက်ဖြစ်တယ်ဂျမတ်အတွက်ဖြစ်တယ်ကျွန်တော်ဂျမတ်မိသားစုပဲဖြစ်တယ်ဆိုတာကိုကျွန်တော်ဆွေးနွေးပြီးတော့အဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်ခံယူပြီးတော့ကျွန်တော်အသက်ရှင်
Eddie look about the thing carrying their time, thing swell at that time, thing pillar. Turn out down in a moshi. Turn out can you make kind of set it Moshi the G doka, Mimi, Yoda, Chinto, Shia, do Dway. To do a moon tire, do a chinia, do Jishu Lady. Moshi to me a today. 2 years, Lumio, ego to Lumio. Let out can below 2K no young Mesula, Moshi, Nini, Rega to be. Moshi, Nini, Rega to come home to Nale. To go out, you're taking it to you and me, good night, what don't think me. Piaga, any young went to go taking Moshi, the change giant, any ego to Lumio, and let out Gani below. If you love me, no, que no toya me. Tosom toya me sura. Moshi to tea. Dita more, Moshi got Gina de Camare. Gina de Cama, Mimi, Muta, Shia to me and Tuare. So yet, do no Shia to me and Tuabiro. I get it to Jishu. To Gayame to be, to Usayame to be. You don't go, Mamma. The name Moshi. Do Muedet in Anizab, your name lazy. And then lazy. But yet none of them are to me here. But yet none of them are me here, Pido. Don't need to be like that. Not yet to know my care, no young messenger to be. To be 2 years. 2 years a thing and to Lolo. 2 years a chain to Lolo. Oh, Naga Parobi, no Parobi, the me at Tarobe. Nashima di queen did the go di Anashi. Did the Jabonga, the Yoga, did the go di queen, did a young Naga, the Yoga, no days to Tushima, say she. Session time, anything to toilet chamber, but 2 years, no, to Lumio, the child Lumio, no, Madomatea, beauty. Next, I pray come anything to Shinai. Shinai, oh, Naramatayabi to China. Naramatayabi. Not Lumio Begani, the Baye. The Parobi and Minda did Moshi Lani below. Oh, Narupekami to Mataya, the child, Ego to a passion like this below. Ludi to go Chiname, to go Lekami to Latin. Todo Yale. Downy through Chichian Tete. Eat the Latin Chichian Tete Madua, below Pishin, come Emma to Dinayami. To me, Lumiano, Luta the market is to be a very kind to be a Pia call a retina to a day young teaching a Pia call. Oh, he may have to be there to choose our head the China and then he said, Jarma to choose our head. Todo Yale to take it off. Torema, Tutua Jaya, and then Lizzie. And this she said, Pima may Pia to Black Court. And this she said, Pima may Pia to Black Court. Eddie Chicama Mama Piada, to yet to Shishin Town, Pia, Cadidone, to God, Wakia. Pia, Tamu, you grow, Pia, any paro, but yet shame. Pia is the Kata, Moshi is the Kata, Pia is the Kata. Now, we shall eat the love of the Chitonico Mamma. The nature of Tina, or Payaya a chance in that, a coach in the road, a goobe, which I wrote in the jar. Todo Yale, the character of Chimpia. Payaya a chimpe. Payaya General Tome Chimpe, no General Chimpia.
သက်80ရောက်မှပဲဖယားမောရှိကိုအိဒီလာလူမျိုးတွေပြန်ပြီးတော့သုံးပြတယ်။တကယ်ကိုသူသိခဲ့ရတာဟိုးဒီနေ့အချိန်ခါတွေကသိတာ။အာဗြဟံတက်တာလူမျိုးကြီးဖြစ်စေမယ်ဆိုတဲ့အရာကသူအသက်100ရောက်မှာမောရှိရဲ့တက်တာသူရဲ့အိဒီလာလူမျိုးတွေသူကယ်လို့ရမယ်ဆိုတဲ့အရာဟိုးငယ်ရတဲ့သိခဲ့တယ်ဒါပေမဲ့အသက်80ရောက်မှာနောက်ထပ်ဒါဝိရဲ့တက်တာကျမ်းစာထဲမှာရှင်မွေလာသူကလာပြီးတော့ကောင်းချီးပေးတယ်ပိသိပေးတယ်ဓမ္မရာဆိုရင်ပထမဆုံးခန်းကြီး16ခန်းငယ်73ထဲမှာဓမ္မရာဆိုရင်ခန်းကြီး16ခန်းငယ်1ကနေကျွန်တော်ဖတ်မယ်တေးဘုံမှုကိုစီနေပြည့်စေတော့ဘယ်နှမျိုးသာရေရှဲရှိရတော့ငါစီလို့မြည်သူဤသားတို့တွေငါအဖို့ရှင်ဘရင်တပါးကိုငါပြင်ဆင်ပြီးဟုရှင်မွေလာအားမိတ်တော်မူ၏မောရှိဒါဝိဒ်ရဲ့အချိန်ခါလုံးကသူ့အသက်ကဒီ15နှစ်ပတ်ဝန်းကျင်ပဲရှိနေတယ်အခန်းငယ်73မှာရှင်မွေလာသည်လည်းစီဘူးကိုယူ၍သူဤအကိုဇွတ်ထဲမှာသူ့ကိုပိတ်သိပေးလေအဲ့ဒီအချိန်ကနေစပြီးတော့ဘယင်ဣတိလလူမျိုးတွေရဲ့ဘယင်ဆိုတဲ့ပိတ်သိကိုနော်ဖျားကနေပြီးတော့ဒါဝိဒ်ကိုအလိုက်တာတို့တော့ဒါဝိဒ်ဘယင်ဖြစ်လာနေတာဒါဝိဒ်ဘယင်ဖြစ်လာတယ်ဘယင်မဖြစ်လာဘူးတို့တော့ဖျားကသူ့ကိုပြင်ဆင်ထားတယ်ဖျားသူ့ကိုဂတိပေးထားတယ်အဲ့ဒီဖျားကသူ့ရဲ့ဂတိတော်ပေါ်မှာသူလုပ်တယ်အမျိုးမျိုးသောဒုက္ခတွေဆင်းရဲခြင်းတွေရှောလူဘီရဲ့လိုက်ပြီးတော့တပ်ဖြတ်ခြင်းတွေကိုဒါဝိဒ်ခံခဲ့ရတော်များလေဒါဝိဒ်ရဲ့အသက်ကိုဖျားလာပါတယ်အမြဲတမ်းဝေကာထားပြီးဖျားကသူ့ရဲ့ဂတိတော်မပြည့်မစုံခြင်းဖျားကဘာဖြစ်လဲဒါဝိဒ်ကိုငါအတွက်တဲ့ဒီမှာသူပြောထားတာယေရှဲရှိရကိုစေလို့ပြီးသူဣသားတို့တွေငါအဖို့ရှင်ဘရင်တပါးကိုငါပြင်ဆင်ပြီးတယ်ဖျားကသူ့အဖို့ရှင်ဘရင်ကိုပြင်ဆင်တာကျွန်တော်ပြောမယ်ခါကြိုက်ကျွန်တော်ပေါ်မှာဂတိတော်တွေကရှိတယ်အဲ့ဒီဂတိတော်တွေရှိတော်ညာလဲကျွန်တော်ရဲ့လက်တွေ့ကျွန်တော်အသက်ရှင်နေရတဲ့အရာကတခြားစီပဲရှိနေတဲ့ဂတိတော်နဲ့ကျွန်တော်လက်ရှိတွေ့ကြုံနေရတဲ့အရာတွေကတခြားစီဖြစ်နေတယ်တို့တော့ဒီနေ့ပြင်သိပါဖခင်ကဒါဝိဒ်အတွက်ဖခင်ကမောရှေအတွက်ဖခင်ကအာဗြဟံအတွက်ရှိထားတဲ့သူ့ရဲ့ဂတိတော်ကိုဖခင်ကသူ့ပဲလုပ်တယ်သူ့ပဲပြည့်စုံစေတယ်သူ့ပဲသူ့ရဲ့ဂတိတော်ပေါ်မှာသူတတ်တယ်ကိုသူထူတယ်သူတတ်တယ်ကိုထူတယ်နောက်ပြီးဆုံးအသက်30ရောက်တဲ့အချိန်ကဒါဝိဒ်ရှင်ဘုရင်ဖြစ်ရတယ်။ကျွန်တော်ဒီပုံမှာပါများအသင်းတော်ဒီနေ့ကျွန်တော်ရဲ့အသက်တာမှာဖျားပေးထားတဲ့နှုတ်ကပတ်တော်ကျွန်မရှိတဲ့အဲ့ဒီကျမ်းစာတွေအားလုံးဒီဂတိတော်တွေအားလုံးကကျွန်တော်တို့အတွက်ဖြစ်တယ်။ကျွန်တော်တို့အတွက်ဖြစ်တယ်။နောက်သင်ရဲ့အသက်တာမှာဒီနေ့တွေ့နေရတဲ့အရာတွေသင်ရဲ့အသက်တာမှာဒီနေ့တွေ့ကြုံနေရတဲ့အရာတွေအိုးနှုတ်ကပတ်တော်ကပညုံငါရဲ့အသက်တာမှာဖြစ်တာကတခြားသင်တင်ကောင်းထင်နေတယ်။တို့တော့အဲ့ဒီဂတိတော်တွေကိုသင်ဆွဲခိုင်းအဲ့ဒီဂတိတော်တွေကိုသင်အမြဲတမ်းဝန်ခံအဲ့ဒီဂတိတော်တို့ဒီသင်ရဲ့အသက်တာထဲမှာတကယ်ပဲဖြစ်လာတယ်တဲ့နာယောအနေချင်းတဲ့သင်ရဲ့လွတ်မြောက်ခြင်းအတွက်လွတ်မြောက်ခြင်းဒီခြေကနေပြီးတော့ငါဘယ်လိုငါ့ကိုဘယ်သူပြင်တော့မှလဲလွတ်မြောက်ခြင်းအဲ့ဒီလွတ်မြောက်ခြင်းအတွက်သင်ရဲ့အောင်မြင်ခြင်းအတွက်သင်ရဲ့မိသားစုအတွက်သင်ရဲ့ခင်မွန်းအတွက်သင်ရဲ့ဇနီးအတွက်ဖျားပြင်ဆင်ထားပြီးဒီနေ့အဲ့ဒီနှုတ်ကပတ်တော်ကျွန်တော်အမြဲတမ်းဆွေးနွေးကြရအောင်
အဲ့ဒီနှုတ်ကပတ်တော်ကကျွန်တော်အရောက်စနေရဲ့တက်တာဒီနေ့ဘုရားကပြောတယ်သူရဲ့တက်တယ်ကိုထူတယ်တခါလေကျရင်ကျွန်တော်ကဘုရားရဲ့တက်တယ်ကိုကျွန်တော်ကထူတာဘုရားကိုလိုခံရတော့တန်ချက်တော်တွေအားဖြင့်ငါရဲ့ငါယောဂပြတ်ပြီးဝန်ခံရကျွန်တော်တက်တယ်ထူတယ်တက်တယ်ထူတယ်ဟုတ်တယ်တက်တယ်ထူတယ်ဒါပေမဲ့အသက်တော်ကတော့တော့ဖြစ်နေတဲ့အတိုင်းပဲနာနေတယ်ဖြစ်နေတယ်သို့တော်များလည်းကျွန်တော်အဲ့ဒီဘုရားအတွက်တက်တည်ထူတဲ့နေရာကိုဘုရားကအမြဲတမ်းမှတ်ထားတယ် I will glorify those who glorify me နောက်ကိုချင်းရောက်တဲ့ဘုရားချင်းရောက်ကိုလိုခံရတော့ဓာတ်ချက်တော့အဖြစ်ကျွန်တော်အနာရောဂါပြောက်လို့ဝန်ခံထားတဲ့သူတွေရောက်စီတဲ့တက်တာကျွန်တော်ပြောမယ်ဖခင်ရဲ့နှုတ်ကပတ်တော်ကတင်ဖခင်ရှိတဲ့တင်ဝန်ခံတဲ့တင်တက်တဲ့သူတွေအေးဖခင်တက်တဲ့တင်လို့သူတွေလိုက်တယ်တင်တို့ရဲ့ဆရာဝန်ရှိမှတွားတဲ့ချိန်မှာအော်ဖခင်ပြုတဲ့တက်တဲ့ကိုတင်တို့မြင်ရလိမ့်မယ်ဘလို့ဖြစ်တယ်ဒီနာကပြောက်ချင်တဲ့အနာမဟုတ်ဘူးလေဒီယောဂကပြောက်လို့ရတာမှမဟုတ်တာစီးတင်ရချင်းဒီယောဂမပြောက်ဘူးတက်တော့စေးစားရတို့တော့ဘာလို့ဖြစ်သွားတာလဲအေးတင်တို့ရဲ့တက်တာပါလေခရကတူကိုလေတင်တို့ရဲ့တက်တာအဖြစ်ခရတက်တယ်တူလေခရတက်တယ်တူလေI will glorify those who glorify me. Now, Chino, not Chino. Did they get the Piano, Karama, Kayare, Tanjak of Yaki, Nana Yoga, Piapulo, Yashima, and Won Kanimo? Or the end that I would Gina de Kama, facing Edwani, Alene, Pinanga, Gaji, Pari Shop Yonirane, Pari Shop Yonirane. တင်ကိုကဲရကောင်ကဲရနေတယ်တင်ကိုနိုင်ကလည်းအချက်ကွဲခြင်းနဲ့ရှိကောင်းရှိနေတယ်တော့ဘုရားကအမြဲတမ်းသက်သာရှိတယ် Unto the Lord ဘုရားကိုမျှော်လင့်တဲ့ချိန်ကဘုရားကိုမျှော်လင့်တော်သူတို့သည်ရှက်ကြောက်ခြင်းနဲ့အစဉ်ကင်းလွတ်တယ်ရှက်ကြောက်ခြင်းနဲ့အစဉ်ကင်းလွတ်တယ်အစဉ်ကင်းလွတ်တယ်တင်းရဲ့တက်တော်မှာရှက်ကြောက်ခြင်းသင်ဝန်ခံခဲ့တဲ့အရာတွေအိုးတင်းရဲ့ခင်မွန်းတဲ့အိုးတင်းရဲ့စနီးတဲ့တင်းရဲ့သားသမီးတွေအတွက်တင်းရဲ့ငွေရည်ချင်းအတွက်တင်းဝန်ခံခဲ့တဲ့အရာတွေနှုတ်ကပတ်တော်ရှိတဲ့ဝန်ခံခဲ့တဲ့အရာတွေပေါ်မှာသင်ကိုယ်နိုင်ကတခါတည်း confess ဖြစ်နေတယ်။အိုးဟုတ်ရဲ့လား။နှုတ်ကပတ်တော်ကတော့ဒီလိုပြောတယ်။အိုးငါရဲ့တက်တာမှာဖြစ်နေတဲ့ရငါရဲ့မိသားစုထဲမှာဖြစ်နေတဲ့ငါရဲ့အိမ်တော်မှာဖြစ်နေတဲ့ຢာကတစ်မျိုးသင်ရှုပ်ထွေးခြင်းနဲ့ဖြစ်ကောင်းဖြစ်လိမ့်မယ်။တို့တော့ဒီနေ့သင်ဒီမှာဖခင်ကသူသစ္စာရှိတယ်ဖခင်ကသူ့ရဲ့ဂတိတော်တိုင်းသူပြောလို့တယ်သူဂတိတော်တိုင်းသူပြောလို့တယ်ကျွန်တော်ပြောမယ်ဖခင်ရဲ့ဘုံဘုံချင်ရှားဖို့ရပဲလေဖခင်ရဲ့သူ့ရဲ့ဂတိတော်တွေကျွန်တော်ရဲ့အသက်တာမှာပြည့်စုံဖို့ဟိုကောင်းကင်နိုင်ငံတော်ရောက်ပါပဲပြည့်စုံဖို့သူ့ရဲ့ဂတိတော်တွေကကျွန်တော်အခုရှိတဲ့အချိန်မှာပြည့်စုံဖို့ရရှိတယ်အခုကျွန်တော်အသက်ရှင်တဲ့အချိန်က right now ကျွန်တော်အသက်ရှင်တဲ့အခါမှာဖခင်ကသူ့ရဲ့ဂတိတော်တွေကိုပြည့်စုံစေတာသူပြောထားတဲ့ဂတိတော်တွေကဟိုကျွန်တော်နှစ်တစ်ထောင်ကာလမှမဟုတ်ဘူးသူရဲ့ပေးထားတဲ့ဂတိတော်ကျွန်တော်ပရတိတူတူရောက်မှာမဟုတ်ဘူးသူရဲ့ပေးထားတဲ့ဂတိတော်တွေပြည့်စုံခြင်းကကျွန်တော်ကောင်းကင်နိုင်ငံတော်ရောက်မှာမဟုတ်ဘူး right now ကျွန်တော်ဘုရားအသက်ရှင်တဲ့အချိန်မှာလက်ခုပ်ပြီးတော့ကျွန်တော်အခုချိန် no ကျွန်တော်ထိုင်ချက်နောက်တစ်မိနစ်မှစတာလက်ပြရတယ်ဖခင်ရဲ့ပေးထားတဲ့တတိတော်တွေကအရင်ကပြည့်နေပြီးတော့အိုးကောင်းကင်နိုင်ငံကိုရောက်မှာအပရတိတ်ဘုံရောက်မှာအော်အနည်းတစ်ထောင်ကာလခရစ်တော်အုပ်စုတဲ့အချိန်ရောက်မှာပဲငါတို့တွေခံစားရမယ် no စတာလက်ပြနေချင်တယ်ဘယ်တော့မှအောင်မြင်မှာခံ
နော်တင်လို့ရဲ့အနာရောဂါနေခြင်းကတော့ right now အခုပဲတင်လို့ရဲ့အိမ်တော်မှာဖြစ်နေတဲ့အရာတွေကဘုရားပြင်ဆင်ပေးပြီးဘုရားပြင်ဆင်ပေးတော်ပြီး right now တဲ့တာနေရဲ့စိတ်ပုံလား right now ဘုရားပြင်ဆင်ပေးပြီးဘုရားပြင်ဆင်ပေးပြီးဘုရားပြင်ဆင်ပေးပြီးဒီနေ့ကျွန်တော်တို့အဲ့ဒီနှုတ်ကပတ်တော်နဲ့အဲ့ဒီခတိတော်နဲ့ကျွန်တော်အသက်ရှင်နေရခြင်းဖြစ်တယ်ကျွန်တော်ကိုရိန္သုဒုတိယဆောင်ခန်းကြီး3ခန်းငယ်18ကျမ်းမှာကိုရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး3ခန်းငယ်18ငါတို့ရှိမြတ်ပြီးမျက်နှာဖုံးကိုဖွင့်လျက်မှန်ကိုကြည့်တကယ်တော့သခင်ဘုရား၏ဘုန်းအသီးတော်ကိုကြည့်မြင်၍ဝိညာဉ်တော်တရား၏အရှင်သည်ရောင်ခြည်တော်ကိုလွတ်တော်မူသည့်တိုင်ငါတို့သည်ဘုန်းအသီးတိုးပွား၍ပုံသဏ္ဍာန်တော်နှင့်အညီပြောင်းလဲခြင်းရှိရကြ၏ဒီနေ့ကျွန်တော်မှန်ကိုကြည့်တဲ့ချိန်ခါတိုင်းမှာမှန်ကိုကြည့်တဲ့ခါမှာကျွန်တော်ကိုတွေ့တယ်ဒါပေမဲ့ဒီနေ့ကိုတွေ့တဲ့အရာကိုဘုရားကဘယ်လိုမြင်စေချင်လဲဆိုတော့ကျွန်တော်ကိုတွေ့တဲ့အဲ့ဒီသဘာဝအတိုင်းကျွန်တော်ကိုမြင်စေချင်ဘုရားကကျွန်တော်ကိုဘယ်လိုမြင်စေချင်လဲဆိုတော့ဒီနေ့ဘုရားကကျွန်တော်ကိုဘယ်လိုမြင်စေချင်လဲဆိုတော့ကျွန်တော်မြင်နေတယ်ကျွန်တော်မြင်တဲ့အခါသဘာဝအတိုင်းငါတော့အနာရောဂါတွေဖြစ်နေပြီကျွန်တော်ပြောမယ်ငါကတော့အနာရောဂါဖြစ်နေတယ်ငါကတော့တကယ်ပဲချီတော်ချင်းချုံတော်ချင်းထဲမှာရှိနေတယ်ငါရဲ့အသက်တာကတော့တကယ်ပဲဆင်းရဲတယ်ငါရဲ့အသက်တာကတော့အမြင်မျက်နှာမြင်ရတယ်အဲ့ဒီအရာကိုဘုရားကမြင်စေချင်ဒီနေ့တင်တို့ဒီမှန်ကိုကြည့်တဲ့ချိန်ခါမှာတဲ့သခင်ဘုရားရဲ့ဘုန်းကိုမြင်တွေ့တဲ့တော့ဒီနေ့ကိုမြင်ဖို့ရတဲ့ဘုရားအရှိတယ်ဟုတ်တယ်တဘာဝကတော့ကျွန်တော်လောလောဆယ်ကျွန်တော်ရဲ့အခြေအနေကတော့ဟုတ်တယ်ဒီယောဂတွေဝနာဒီနာတွေကျွန်တော်ဖြစ်နေတယ်ကျွန်တော်လက်ရှိအခြေအနေကတော့မျက်နှာငယ်စရာတွေအချက်ရစရာတွေဖြစ်နေတယ်ကျွန်တော်ရဲ့လက်ရှိအခြေအနေကတော့အနေနဲ့စိတ်သက်ကြစရာတွေအနေနဲ့ရှုံးတဲ့ခြင်းတွေမှာရှိနေတယ်ဒါကဘာဝတို့ဒီနေ့နှုတ်ကပတ်တော်မှာကျွန်တော်ဘုရားကကျွန်တော်ကိုဗာမြင်စေခြင်းလဲဆိုတော့ကျွန်တော်မှန်ကိုကြည့်တဲ့မျက်နှာဖုံးကိုခွာ၍မှန်ကိုကြည့်တဲ့ကဲတော့သခင်ဘုရားရဲ့ဘုန်းကိုကျွန်တော်မြင်တွေ့ဖို့ရတယ်ဒီနေ့ရှိတယ်ဟုတ်တယ်အခြေအနေကတော့ဒါမရှိဘူးတို့တော်ညာလေဒီနေ့ကျွန်တော်ဘုရားကဗာမြင်စေခြင်းလဲဆိုတော့တဘာဝတဲ့လုပ်ခဲ့ပြီးတော့တဘာဝတဲ့ကျွန်တော်လုပ်ခဲ့ပြီးဟုတ်တယ်ဆရာကပြောတယ်ဒီနာကတော့မပြောင်းဘူးတို့တော့ဒီနေ့နှုတ်ကပတ်တော်ကဗာပြောတယ်တခင်ရင်ရှိတဲ့တော့လက်ဝါးကားထဲမှာလုတ်ခဲ့တယ်ဒီရာကြောင့်ငါဒီအနာရောဂါကျင်းနေဆိုတာကိုကျွန်တော်ကမြင်လိုက်ရတယ်ငါနာရောဂါကျင်းနေကျွန်တော်ဒီကောင်မများဒီနေ့ကျွန်တော်ပြောနေတဲ့အရာကကျွန်တော်ရဲ့အသက်တာထဲမှာဖြစ်နေတဲ့အရာကိုကျွန်တော်ပြောတာကျွန်တော်ရဲ့အသက်တာထဲမှာဖြစ်နေတဲ့အရာကိုကျွန်တော်ပြောတာအသက်တာမှာဖြစ်နေတဲ့အရာကိုကျွန်တော်ပြောတာကျွန်တော်မသိပဲနဲ့ကျွန်တော်မခံစားရပဲနဲ့ဆရာကျော်တော့ဗာသိမှလည်းငါခံစားနေရတဲ့အရာသူကတော့ပြောနိုင်တာပေါ့ကျွန်တော်ဒီကောင်မများအဲ့ဒီနေရာထဲကနေပြီးတော့ကျွန်တော်ကြော်ဖြတ်ခဲ့ရတာကျွန်တော်ကြော်ဖြတ်ခဲ့ရတာကျွန်တော်ပြောပြီးလုံရက်တော့9နှစ်တုန်းကဆရာကကျွန်တော်ကိုဆေးကြုံယောဂရှိတယ်လို့ပြောတာဆေးကြုံယောဂရှိတယ်ဆေးကြုံယောဂဆိုတာဘယ်တော့မှမပြတ်ဘူးဘယ်တော့မှမပြတ်ဘူးဆေးကြုံယောဂကျွန်တော် control လုပ်ထားလို့ရတယ်ဘယ်လို control လုပ်လဲကျွန်တော်ဆေးစားဘယ်လို control လဲဆေးလေးစားရတယ်ကျွန်တော် exercise လေးလုပ်ရတယ်ကျွန်တော် diet လေးလုပ်ရတယ်ကျွန်တော်ရဲ့အသက်တာမှာ
ကျွန်တော်က exercise လုပ်တာကျွန်တော်ပဲမိုးရွာနေကြကျွန်တော် exercise လုပ်တယ်အစားလဲကျွန်တော်ပဲရှောင်ရင်းနဲ့ခန္ဓာကိုယ်တစ်ခုလုံးကတဖြည်းဖြည်းနဲ့ရုပ်ညွတ်သွားတယ်တို့တော့ကျွန်တော်စီးတော့ဆိုဘာဖြစ်လဲဘုရားကျွန်တော်ကိုနှုတ်ကပတ်တော်ထဲမှာဘုရားပြောထားပြီးဘုရားပြောထားတဲ့အရာကတင်အနာရောဂါငြိမ်းပြီးအနာရောဂါငြိမ်းပြီးဒီနေ့တဲ့ဒါမင်းရှိမှဖြစ်နေတဲ့အရာစာသားလက်ပြနေတာစာသားမြက်လက်ပြဒီစီဗီလုပ်နေတာကျွန်တော်ငါးနှစ်ခံကျွန်တော်ခံရတယ်ဒီထဲမှာစီချိုယောဂရှိတဲ့လူတွေသိလိုက်တယ်ကျွန်တော်ဘေးကနေချင်းရဲ့ချိန်ကမှတပြေးနဲ့ဟောတင်းတဲ့နာဆုလည်းပြောရတော့ညာပဲပြေးသွားတယ်ဟုတ်တယ်ကျွန်တော်လည်းအဲ့ဒီယောဂအဲ့ဒီအရာယောဂလို့ကျွန်တော်ပြောအဲ့ဒီအရာခံရတဲ့ခါမှာကျွန်တော်လည်းသိတယ်ကျွန်တော်စားသမျှအရာတွေအားလုံးကစီးထဲမှာပေါ့တညကျွန်တော်စီးသွားရမယ်လို့ကျွန်တော်အိပ်ရေးမဝအဲ့ဒီအရာကတစ်ပတ်လည်းမဟုတ်ဘူးနှစ်ပတ်လည်းမဟုတ်တစ်လလည်းမဟုတ်တစ်နှစ်လည်းမဟုတ်ကျွန်တော်9နှစ်လောက်ဖြစ်ခဲ့ရတယ်9နှစ်ကျွန်တော်အခုပြောနေတဲ့အရာကကျွန်တော်ရဲ့အသက်တာထဲမှာဘုရားကသူ့ရဲ့တက်သူ့ထူတယ်ကျွန်တော်နန်းတော့မလိုက်နိုင်ကျွန်တော်အဲ့ဒီနန်းမလိုက်နိုင်ဘူးရန်တွင်လည်းကျွန်တော်ကနေပြီးတိတ်ကြုံချင်းကြီးလို့လာပါဘူးတခင်ကြီးရှုပ်ခတ်တော့တယ်ကျွန်တော်ရဲ့အခြေကနေအသက်ရှင်တယ်အဲ့ဒီ9နှစ်ဆိုတဲ့နေရာကလေကျွန်တော်ရဲ့ကိုယ်ခန္ဓာကိုကျွန်တော်ကြည့်တယ်သူများတွေကြည့်တယ်သူများပြောတဲ့အရာကိုကျွန်တော်ကြည့်လို့ကျွန်တော်လည်းစိတ်ချကြတို့တော့ကျွန်တော်ရဲ့နှုတ်ထဲကနေပြီးတော့ကျွန်တော်ဘယ်တော့အချိန်မှကျွန်တော်မခံဘူးဘေးပတ်ဝန်းကျင်ကပြောနေတယ်ကျွန်တော်ဘယ်တော့မှမခံဘူးမာပါပြီ I am well တခင်ယေရှုခရစ်တော်ပြောရဲ့နာမအားဖြင့် I am well တကယ်ဖြစ်နေတဲ့အချိန်ကဖြစ်နေတဲ့အချိန်တွေကသွားပြီးတဖြည်းဖြည်းနဲ့သွားနေပြီတဖြည်းဖြည်းနဲ့သွားနေပြီဆမအစမှသူလည်းမခံဘူးသူကျွန်တော်လက်ခောက်တော့ပြောတယ်စေခံသွားဖို့စေရုံကျွန်တော်ခံရတဲ့အရာကကျွန်တော်ကနေကျွန်တော်ဆိုမခံနိုင်ကျွန်တော်ခံရတဲ့ကျွန်တော်တကယ်ကိုခံရတယ်လို့တခင်ကြီးရှုပ်ခတ်ခံရတယ်။နာဒီကိုယ်တည်းရှင်ခရစ်တော်ဒီနာနိုင်ရှင်လို့တခင်ကြီးရှုပ်ခတ်တော့ကျွန်တော်တကယ်ကိုခံရတယ်။ကျွန်တော်ပြောမှငါနဲ့ဆိုတဲ့နေရာတင်တော့စဉ်းစားကြည့်။ငါနဲ့ဆိုတဲ့နေရာစဉ်းစားကြည့်။ညမအေးရငါနဲ့ညမအိမ်လို့မရတာငါနဲ့7 မိနစ်တခါကျွန်တော်စီးသွားနေတာ15 မိနစ်တခါကျွန်တော်စီးသွားနေတာအစားလည်းရှောင်းသလားမပြောနဲ့ exercise လည်းကျွန်တော်လုပ်သလားမပြောနဲ့ကျွန်တော်သိလိုက်ရတဲ့အရာကခရစ်တော်ရဲ့အသွေးတော်မှတပါကျွန်တော်ရဲ့အနာယောဂကိုအဲ့ဒီစိတ်မပြောင်းနိုင်ဘူးအဲ့ဒီ exercise မပြောင်းနိုင်ဘူးအဲ့ဒီကျွန်တော် diet မပြောင်းနိုင်ဘူးဆိုတာကျွန်တော်သိတယ်ကျွန်တော်ဖရားရဲ့အသွေးတော်တစ်ခုကိုပဲကျွန်တော်ဆွဲခဲ့ခရစ်တော်အသွေးတော်ဆိုတဲ့သူ့ရဲ့လက်ဝါးကားထဲမှာခံရတဲ့အဲ့ဒီဒဏ်ရာဒဏ်ချက်အားဖြင့်ကျွန်တော်အနာရောဂါပျောက်ပြီဆိုတော့လည်းကျွန်တော်မဟုတ်ရင်ကျွန်တော်ဖရားရဲ့အသွေးတော်ကိုလည်းခံယူနော်တခြားကိုယ့်ဘာနဲ့ကိုလည်းလောက်ရတာဟောဆိုတဲ့အရာနဲ့ကျွန်တော်လုပ်တကယ်လို့ကျွန်တော်တက်တာတော့ကျွန်တော်အနာရောဂါပျောက်သွားရင်ကျွန်တော်ပြောစရာရှိတယ်။အော်ဒီစီကြောင့်ငါက exercise လုပ်တာကိုငါကအစာရှောင်တာကိုလို့ကျွန်တော်ပြောရင်ပြောနိုင်တယ်။တို့တော့
ကျွန်တော်ရဲ့တက်တာတယ်မှာခရစ်တော်ကျွန်တော်အထက်ကနေသူအသက်ရှင်နေတယ်သူ့ရဲ့နှုတ်ကပတ်တော်ကိုသူ့ရဲ့တက်တယ်ကျွန်တော်ခုကောင်းကောင်းမညာအေးလို့ရတယ်စီးရဲပုံမှန်ပဲသွားပြီကျွန်တော်တည်းကကျွန်တော်ရဲ့မျောတဲ့ခြင်းကပါလေအော်ဒီရဲ့နေများငါဒီတော့စီးပုံမှန်သွားရင်အရင်ကောင်းပါပဲကျွန်တော်မျောတဲ့နေပြီကျွန်တော်ရဲ့တက်တာကျွန်တော်ပြောမယ်7 မိနစ်တစ်ခါ15 မိနစ်တစ်ခါကျွန်တော်နေသွားနေတာနေကြလဲနေကြလို့ညလဲညလို့သူညပိုင်းကိုသွားတယ်အဲ့ဒီဆိုင်းစင်ကြီးဘယ်လိုပဲပြောမလဲဒါဆင်းရုံအဲ့ဒီဆိုင်းစင်ကြီးဘယ်လိုပြောလဲအဲ့ဒါဆင်းရုံငြင်းလို့မရဘူးသို့တော့ကျွန်တော်ခံရတာကကျွန်တော်တဲ့ခရစ်တော်လက်ဝါးကားတဲ့မှာသူခံခဲ့ပြီကျွန်တော်အနာရောဂါပျောက်ခဲ့ပြီဆိုတော့ကျွန်တော်ခံနေပြီကျွန်တော်ရဲ့အခြေအနေကျွန်တော်ရဲ့ခန္ဓာကိုယ်မှာဖြစ်နေတဲ့အရာခပ်သိမ်းအားလုံးကလက်ရှိဖြစ်နေတဲ့အရာအားလုံးကကျွန်တော်ပဲသိတယ်အဲ့ဒီယောဂနဲ့ပတ်သက်တဲ့အကြောင်းအရာတွေအားလုံးကျွန်တော်သိတယ်သို့တော့ကျွန်တော်မှတ်တရတဲ့ဘုရားရဲ့လောကပတ်တော်ကိုကျွန်တော်မှတ်တရတယ်ကျွန်တော်စီးသွားတယ်ကျွန်တော်ပထမဆုံးစီးသွားတဲ့ခါမှာတော့ပြည့်စက်တွေတက်တယ်ဆေးပညာရကြည့်တာဥစားပဲသို့ကျွန်တော်ပြောမယ်ဘုရားရှင်တဲ့ဘုရားရဲ့နှုတ်ကပတ်တော်ကျွန်တော်မှတ်တရပြီးတော့ကျွန်တော်သတ်ပြီးပြည့်တယ်ဘုရားကပြန်လို့ကျွန်တော်ရဲ့တတ်တာရဲ့သတ်ပြီးစာရငါလာပြီစာရငါလာပြီမင်းခိုးယူသွားတဲ့အရာတွေငါရဲ့တတ်တာကမင်းကျမ်းမာရေးအဖြစ်ခိုးယူသွားတဲ့အရာအားလုံးငါဒီနေ့ငါပြန်တော့ပြင်လို့ကျွန်တော်မှထွေးတော့ဖယားလို့ဒီနေ့ကျွန်တော်ကျမ်းမာခြင်းသက်သက်ပဲကျွန်တော်မသားဘူးကျွန်တော်အနာရောဂါကင်းခြင်းသက်သက်ပဲကျွန်တော်မလို့ကျွန်တော်အဖြစ်သူများတွေအနာရောဂါနေလို့ပြန်ပြီးတော့တောင်းတယ်စာရမင်းနာတော့ဒီနေ့ငါ့ထဲမှာရှိတဲ့ခရစ်တော်ကငါ့အတွက်ခံထားပြီးတယ်ဒီနေ့ဒီချိန်မင်းလွန်မိုးထားတဲ့နေရာအားလုံးငါသွားမယ်အနာရောဂါစိတ်နဲ့တူအားလုံးငါညင်းမယ်ဒီနေ့ငါ့ထဲမှာဘုရားကတတ်ပြီးပြုထားတယ်သူ့ကိုယ်နဲ့တတ်ပြီးပြုထားတဲ့အရာဖြစ်တယ်ဒီနေ့ကျွန်တော်ရဲ့တက်တာအဲ့ဒါတည်းကျွန်တော်ဒီပုပ္ပက်ပေါ်မှာနေပြီးတော့ကျွန်တော်ပြောကန်းတိုင်းပြောနေတဲ့စကားတော့မဟုတ်ဘူးနော်ဒီနေ့ကျွန်တော်ရဲ့တက်တာမှာကျွန်တော်မြင်ခဲ့ရတယ်ကျွန်တော်ကိုယ်တိုင်ခံစားခဲ့ရတဲ့အရာဖခင်ရဲ့နှုတ်ကပတ်တော်ကဘာလို့ဒီတက်ချင်တကယ်တက်ချင်တဲ့အရာကိုတကယ်ကျွန်တော်ပြောနေချင်တယ်ကျွန်တော်ရဲ့အသက်တာမှာနေဘုရားလုပ်တဲ့အရာတွေအားလုံးကလုံးလုံးစတဲ့ရဲ့အသက်တာထဲမှာမဖြစ်တာတော့ကြလေအချိန်တက်တဲ့ခါမှာဖြစ်လာတယ်တင်တရဲ့ဘုရားနဲ့ပဲပြောနေလို့တင်သက်ရှင်တော့တခုကျွန်တော်ပြောမယ်တင်ထဲမှာခရစ်တော်အသက်ရှင်နေတယ်ဆိုတော့တင်ပြီးပါတင်ပါနေပြီအသက်ရှင်နေတော့တင်တွေ့ကြုံနေရတဲ့အခက်အခဲတွေပြဿနာတွေအဲ့ဒီအနာရောဂါတွေကိုတင်ကြည့်ပြီးတော့စိတ်ဓာတ်ကြပြီးတော့တင်လောကကြီးထဲမှာအိုးလူတွေကြားထဲမှာတင်နေရတော့မှာတင်ကိုကြည့်ပြီးတော့အိုးနော်အချိန်ရနေတယ်လို့ကိုထင်နေနိုင်တယ်သို့တော့ဒီနေ့တင်တို့အရောက်စကားရဲ့အသက်တာထဲမှာထိုသခင်ယေရှုခရစ်တော်ဘုရားအသက်ရှင်နေတယ်ထိုသခင်ယေရှုခရစ်တော်ဘုရားအသက်ရှင်နေတယ်ဒီနေ့ထာဝရဘုရားကိုမျှော်လင့်တဲ့သူတွေရဲ့အသက်တာမှာရှက်ကြောက်ခြင်းကိုဘယ်တော့မှဘုရားမပေးဘူးရှက်ကြောက်ခြင်းကိုဘယ်တော့မှဘုရားမပေးဘူးဒီနေ့သင်ရဲ့တက်တာဒီနေ့သင်တို့ရဲ့တက်တာဒီနေ့သင်တို့ရဲ့တက်တာရှက်ကြောက်ခြင်းကိုဘယ်တော့မှပြောင်းမပေးပါဘူးဒီနေ့ဖခင်ရဲ့ဂတိတော်ကကျွန်တော်နောက်ထပ်တစ်ခုပြောမယ်ဖခင်ရဲ့ဂတိတော်ကနောင်တမလို့မှပဲတည်သွားတာမဟုတ်ဘူးဖခင်ရဲ့ဂတိတော်ကလာမယ့်နှစ်တစ်ထောင်ကာလမှာဖခင်ရဲ့ဂတိတော်ကဖရတိတုပုံမှာဖခင်ရဲ့ဂတိတော်ကကောင်းကင်နိုင်ငံတော်မှာပြည့်သွားတာမဟုတ်အခု right now
အလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာလည်းပြည့်စုံပါစေတော့တခင်ယေရှုခရစ်တော်အားဖြင့်သူ့ရဲ့အလိုတော်ကကောင်းကင်ဘုံမှာပြည့်စုံပြီးမြေကြီးပေါ်မှာယခုပြည့်စုံတယ်သင်ရဲ့အသက်တာထဲမှာယခုပြည့်စုံတယ်သင်ရဲ့အသက်တာထဲမှာယခုပြည့်စုံတယ်အဲ့ဒီဘုံကိုမျှော်ကြည့်ပြီးတော့သင်သက်ရှင်အဲ့ဒီဘုံကိုမျှော်ကြည့်ပြီးတော့သက်ရှင်စိတ်ဓာတ်မကြနေတဲ့ဒီနေ့ဖယားရှင်တဲ့ကျွန်တော်ပေးရမယ့်အရာလုပ်ရမယ့်အရာကျွန်တော်လုပ်ပါလို့ရဖယ်ကအော်ဒီနေရာခံစားရပြီးမှပဲဒီအနာရောဂါပြောက်ပြီးမှပဲဒီပြဿနာဖြေရှင်းပြီးမှပဲငါဖယားကိုဆက်ကပ်မယ်လေချစ်တော်ညီကောင်မနဲ့ဒီနေ့ကျွန်တော်ခေါ်အားပေးခြင်းအချိန်ကြီးရတော့တင်ရှိရနေမှာပါဝင်လိုက်ဆက်ကပ်တာဖယားရှင်တဲ့ပေးတာဒီနေ့ပေးရတဲ့တာကိုကြည့်ပြီးတော့လူတွေဖျားဖို့မြင်တွေ့တယ်။တင်ဖျားဖို့အနာရောဂါပြောက်မှဆက်ကပ်တာမဟုတ်ဘူးဆိုတာ။တင်ရတဲ့တာမှာအစင်ဒီမှာဖျားဖို့ဆက်ကပ်တာမဟုတ်ဘူးဆိုတာ။တင်ရတဲ့တာမှာဒီပဲတွေ့ဝချမ်းသာခြင်းကိုရမှဖျားဖို့ဆက်ကပ်တာမဟုတ်ဘူးဆိုတာမြင်ပြီးတော့ဒီနေ့တင်ရတဲ့တာဖျားရဲ့ချင်းရောက်ခြင်းဖျားရဲ့ပေါ်ဖျားရဲ့တက်တယ်ကိုတော့ဒီနေ့လူတွေမြင်ရတယ်။ခုနဒီနေ့ဘုရားကမနမကြီးတဲ့ချိန်ကမှာဘုရားရဲ့ဘုံသိနေမှာဒီနေ့သင်ချမှာခရစ်တော်အသက်ရှင်ပေးနေတယ်ဆိုတာကိုသင်သိပါငါဒီခရစ်တော်နဲ့လက်ဝါးကားထဲမှာသိခံတယ်တို့တော်လည်းအသက်ရှင်နေပြီထို့သောဆိုတော့ငါဒီကိုယ်တိုင်မရှိခရစ်တော်ဒီငါလိုက်ရှင်တော်မူပြီဒီနေ့တပါးပတိပြောရတယ်ကျွန်တော်ခရစ်တော်နဲ့တူကျွန်တော်ရဲ့ဇာတိကနော်ဘုရားသခင်ကလက်ဝါးကားထဲမှာသူကအပြီးဖြတ်လိုက်တယ်နောက်တစ်ခုခရစ်တော်နဲ့တူဘာပြန်ရှင်လာလဲဆိုတော့ဝိညာဉ်ကပြန်ရှင်သွားတာကျွန်တော်ဇာတိကုန်သွားပြီကျွန်တော်ဇာတိအိမ်တင်တတ်တဲ့ခန္ဓာကိုယ်အရာတွေအားလုံးကုန်သွားပြီအနာရောဂါဖြစ်တဲ့ကျွန်တော်ရဲ့ခန္ဓာကိုယ်အားလုံးဒီအရာတွေအားလုံးကုန်သွားပြီဇာတိဆိုတဲ့အရာကတော့အာဒံရှင်ကနေပါလာတဲ့မျိုးဆက်ဖြစ်တယ်အာဒံရှင်ကနေအာဒံအပြစ်လုပ်လို့ပါဖြစ်လေအပြစ်ကြောင့်အနာရောဂါတွေခံရတယ်လူသားတွေတို့တော်ညာလဲအဲ့ဒီဇာတိဆိုတဲ့အာဒံရှင်ကနေပါလာတဲ့မျိုးဆက်ဆက်အားလုံးလို့ပါဖြစ်လေဖယားခင်ကခရစ်တော်နဲ့တူလက်ဝါးထားတဲ့မှာအပြီးမှဖြစ်တဲ့တချို့ပေးလိုက်တယ်ဒီတော့ကျွန်တော်တင်ရတဲ့တာကအဘူအသက်ရှင်နေတာခရစ်တော်ဝိညာဉ်တော်ကအသက်ရှင်နေတာတင်းနဲ့အနာရောဂါလုံးဝမပတ်သက်ဘူးကျွန်တော်ပြောမယ်တင်းနဲ့အနာရောဂါလုံးဝမပတ်သက်ဘူးတင်းနဲ့ရှုပ်လိုက်ခြင်းဆိုတာဘာမှမပတ်သက်ဘူးတင်းနဲ့ချီနှောင်ခြင်းဆိုတာဘာမှမပတ်သက်ဘူးဒီနေ့တင်းဒီခရစ်တော်ကိုလည်းတင်းရဲ့အချိန်မှာသက်ရှင်နေတယ်ကိုလိုတဲ့ခန်းကြီးခန်းငယ်နဲ့ဆန္ဒကိုကျွန်တော်ဖတ်ပေးခြင်းနဲ့ကိုလိုတဲ့ခန်းကြီးခန်းငယ်နဲ့ဆန္ဒကိုတပါးမျိုးသားတို့တွင်ဤနဲ့နဲ့သောအရာနှင့်ဆိုင်သောမဟာစည်းစိမ်ကအပေများလောက်ကြီးပြီကိုသတ်ရှင်သူတို့သိစေခြင်းကဘုရားသခင်အလိုတော်ရှိ၏ဒီနေ့ဘုရားရှင်ကျွန်တော်တို့ဘာလို့ရှိတယ်လဲတပါးမျိုးသားတွေဆိုတော့မယုံကြည်တဲ့သူတွေကြားချင်မှာမယုံကြည်တဲ့သူတွေကြားချင်မှာဘုရားကကျွန်တော်တို့ကိုတတ်ရှင်းသူတွေလို့ပြောထားတာဟိုးကောင်းကင်နိုင်ငံတော်ရောက်မှအဲ့ဒါကိုပြောနေတာပေါ့အခုအချိန်ပြောနေတာကောင်းကင်နိုင်ငံမှာတော့မယုံကြည်တဲ့သူတွေမရှိဘူးအင်္ဂလိပ်လိုဒီမှာပြော Gentiles လို့ပြောထားတယ်ဒီထက်မှတပါးမျိုးသားလို့ပုံမှန်ကိုကျွန်တော်ပြောထားတယ်ဘုရားရဲ့ဘုန်းကျွန်တော်တို့ဒီနေ့အသက်ရှင်ကိုခံယူပြီးတော့အသက်ရှင်ဖို့ကအခုအချိန်ဒီနာရီမှာဖြစ်တယ်အခုကျွန်တော်အသက်ရှင်နေတဲ့အချိန်ကမှာဖြစ်တယ်ဘုရားရဲ့ဘုန်းကိုဘယ်သူနေမြင်စေဖို့လဲတပါးမျိုးသားတွေမြင်စေဖို့လဲဘုရားရဲ့ဘုန်းစတဲ့ဒီမှာဘာလို့ပြောဤနဲ့နဲ့တော့အရာနဲ့ဆိုင်တော့မဟာစည်းစိမ်မဟာစည်းစိမ်အဲ့ဒီစည်းစိမ်ကိုကျွန်တော်တို့ဘုရားပေးထားတယ်ကြည်ထိုစည်းစိမ်ပါတဲ့ဘုန်းတွေကိုမျော်လင့်ရှင်းအကြောင်းတည်းဟူသောတင်တို့အထက်၌တည်တော်မူသောခရစ်တော်ဖြစ်သည်အဲ့ဒီမဟာစည်းစိမ်ဆိုတဲ့အရာကခရစ်တော်ကိုယ်တိုင်ဖြစ်တယ်
အဲ့ဒီခရစ်တော်ကကျွန်တော်ထမအသက်ရှင်နေတယ်အာမင်ကျွန်တော်လက်ကုပ်တီးပြီးတော့အဲ့ဒီမဟာဘုန်းကြီးကိုအဲ့ဒီမဟာဘုန်းဆိုတဲ့ရုပ်ဝတ်တဲ့နဲ့နေတယ်ရုပ်ဝတ်တဲ့နဲ့နေဆိုတာဘာဖြစ်လို့လဲပြန်လူတိုင်းမသိလူတိုင်းမသိမယုံကြည်တဲ့သူတွေမသိဘူးဒီနေ့ယုံကြည်တဲ့သူတွေထောင်မှတကယ်ပဲဝိညာဉ်တော်ဖွင့်ပြပေးတဲ့အခါမှာသိနိုင်တဲ့အရာဖြစ်တယ်ချစ်တော်ညီကောင်မများဒီအဲ့ဒီမဟာဘုံစည်းစိမ်တခုတော့တခင်ယေရှုခရစ်တော်ကိုတင်ထုတ်အထင်းမှာရှိတယ်ဆိုတာကိုသိပါတို့မဟာဘုံဒီခုတော့တို့တော့ကြီးမားတဲ့ဘုံဆိုတဲ့နေရာကတခင်ယေရှုခရစ်တော်ကိုယ်တိုင်ဖြစ်တယ်အဲ့ဒီတခင်ယေရှုခရစ်တော်ဒီခုတော့အဲ့ဒီမဟာစည်းစိမ်ဘုံကကျွန်တော်တို့ထမှာသက်ရှင်တယ်ဆိုတော့အဲ့ဒီနေရာတွေကိုတဲ့လူတိုင်းဘာဖြစ်လဲဒီထဲမှာတပါးမျိုးသားတွေမြင်စေဖို့ရတဲ့ဖခင်ကမရှိတယ်ဒီနေ့တည်းရဲ့တက်တာမှာထိုတခင်ယေရှုခရစ်တော်အသက်ရှင်နေဆိုတာသိတာထိုမဟာဘုန်းတော်ထိုနဲ့နဲ့သောမဟာဘုန်းတော်အသက်ရှင်နေတယ်ဆိုတာကိုသိတာသင်ကိုကြည့်တဲ့အချိန်ခါမှာဒီနေ့ဖခင်ပေါ်နေတယ်ဒီနေ့လောကကပြောနေတယ်အိုးမပြောက်နေတဲ့နာရောပဲဒီလူချတော့ဘာကြောင့်ပြောက်လဲမဟာဘုန်းတော်ကိုထိုခရစ်တော်ကတင်တော်ထင်မှာအသက်ရှင်နေတဲ့အခါမှာတပါးမျိုးသားတွေကြည့်ပြီးတော့တပါးမျိုးသားတွေမြင်ပြီးတော့ဖခင်ကိုချီးမွမ်းဖို့ပဲဖခင်ကိုချီးမွမ်းဖို့ပဲဒီနေ့ဖခင်ကဒါဒီလိုလောကမှာတဘာဝဖြစ်နေတဲ့နေရာကျွန်တော်ဖြစ်တယ်ဆိုရင်ဒါကျွန်တော်ပြောရမှာမရှိပါဘူးတဘာဝအတိုင်းကျွန်တော်ဖြစ်နိုင်တယ်တဘာဝအတိုင်းကျွန်တော်လုပ်နိုင်တယ်ဆိုတဲ့အရာကဒါတော့ဘုံလို့မဟုတ်ဘူးဒါလုပ်နိုင်တယ်ဒီတိုင်းလုပ်နိုင်တယ်သို့တော့မဟာစည်းစိမ်နဲ့တော့မဟာစည်းစိမ်ဘုံက supernaturally ဖြစ်နေတယ်ကိုပြောနေခြင်းဖြစ်တယ်ဆရာကတင်မယ်လို့ပြောလိုက်ရပြန်ရှင်းတယ်ဆရာက6လပဲတက်ရှင်လိုက်ရဆက်ပြီးတော့တက်ရှင်သွားတယ်အော်ဒီကတော့တုံးလို့မရတော့ပါဘူးဘယ်ဆွဲရဲဆွဲဒါနဲ့ဖျားတုံးတယ်ဒီနေ့တင်တို့ရဲ့အသက်တာထဲမှာပြေတော့မှတင်တို့ရဲ့အထက်မှာရှိတဲ့ထိုဘုံကြီးကိုထိုမဟာဘုံကြီးကိုသခင်ယေရှုခရစ်တော်ကိုတင်တို့နေနံသိပါတင်တို့နေနံသိပါဒီတွေ့ကျမ်းစာထဲမှာကြောက်ရွံ့တုန်လှုပ်ခြင်းကြောက်ရွံ့တုန်လှုပ်ခြင်းဒါတော့ပြောဖို့ကြောက်ရွံ့နော်တုန်လှုပ်ပြီးတော့ပြောက်ဖို့ကိုးကွယ်ဖို့နော်ကျမ်းစာထဲမှာပြောထားတယ်ကျွန်တော်ဒီမှုရနေမြင်တဲ့အချိန်ခါတိုင်းမှာကျွန်တော်ဖိလိပ္ပိခန်းကြီးနဲ့ခန်းရဲ့စနစ်ထမှာဖိလိပ္ပိခန်းကြီးနဲ့ခန်းရဲ့စနစ်73ထဲမှာတို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်ပြီးတာမကမျက်ွယ်၌လည်းအစဉ်နားထောင်ဒီနေ့အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်မိမိကိုယ်ကိုကယ်တင်ခြင်းကကိုယ်တိုင်ကြိုးစားအားထုတ်ကြလော့ကြောက်ရွံ့တုန်လှုပ်သောစိတ်လို့ပြောထားတယ်ကြောက်ရွံ့တုန်လှုပ်သောစိတ်ဆိုတာဘာလဲကျွန်တော်အဲ့ဒီအရာကိုကျွန်တော်ယေရမိခန်းကြီး33ခန်းငယ်9ထဲမှာကျွန်တော်တွေ့ရတယ်ကျွန်တော်ပြောခဲ့ပြီဒီနေ့ကြောက်ရွံ့ခြင်းဆိုတာကျွန်တော်ဒီနေ့မြင်ဘုရားကိုတကယ်ပဲသစေသေးလို့ဘုရားကိုကြောက်ရွံ့ပြီးတော့ငါသူ့အတွက်ငါမလုပ်ရင်ငါ့ကိုထပ်ပေးလိုက်မယ်ကျွန်တော်ရဲ့စုံနေနတ်တွေကျွန်တော်ဗမာပြည်မှာရှိတဲ့နတ်တွေသူ့အတွက်နော်သူ့အတွက်ကမမလုပ်ပြီးနော်နတ်ပြန်လို့ဖန်ဆားတယ်နတ်ရိုက်တယ်ဆိုတာကျွန်တော်ကြားဘူးတယ်ကျွန်တော်ဘာထူးလဲရပိုင်ကမှကျွန်တော်ခရီးရနေပြီလေကျွန်တော်ရဲ့ဖရားကိုအဲ့ဒီနတ်ဘာမှမဟုတ်တဲ့ဘာမှနော်အဆင်မရှိတဲ့အဲ့ဒီနတ်တာတာလေးပဲကျွန်တော်ဖရားကိုကျွန်တော်မြင်တယ်သူ့ကိုကောင်းကောင်းလုပ်ပြီးနတ်ကမဆားတယ်သူ
သူ့ကိုကောင်းကောင်းမလုပ်ပြီးနတ်ကရိုက်တယ်ကျွန်တော်ဖျားကိုလည်းအဲ့လိုပဲမြင်တယ်ကျွန်တော်ယုံကြည်တယ်ဘာမှမဟုတ်တဲ့အဲ့ဒီနတ်လေးတွေလောက်တော့မှနတ်လေးတွေတဲ့ဖျားကိုကျွန်တော်ကအစစ်အဲ့ဒီအစစ်လောက်မှပဲထားတယ်ပြန်စလာကြီးကိုရတဲ့တာစက္ကရမယ်နော်မစက္ကဖျားရိုက်ပါစက္ကရမယ်ဖျားကိုလုပ်ပေးရမယ်မလို့ရင်ဘုရားကစိတ်ဆိုးတာကျွန်တော်ညကုန်မှမများကျွန်တော်ပြောမယ်အဲ့ဒီဘုရားထဲမှာဒီနောက်ကပတ်တော်ထဲကပါလဲဘုရားမဟုတ်ဒီနေ့တင်တို့ကိုလက်ပြားနေတာအဲ့ဒီစာသမဏေလက်ပြားနေတာဘုရားကကြောက်เสียကောင်းတာမဟုတ်ဘုရားကချစ်เสียကောင်းတာဘုရားကကြောက်เสียကောင်းတာမဟုတ်ချစ်เสียကောင်းတာပညာတော်ပညာတရားရဲ့အောက်မှာဘုရားကိုကြောက်စရာလို့တင်ပေးခဲ့တာသို့တော့ဘုရားကသူ့ရဲ့သားတော်တပါးတော်သားတော်သခင်ယေရှုခရစ်တော်ကိုလုပ်ပြီးတော့ငါရဲ့နှလုံးသားကိုကောင်းကင်အဖရဲ့နှလုံးသားကိုမြည်ကြီးမှသွားပြီးတော့ပြဒီနေ့လူတွေကငါ့ကိုကြောက်စရာကြောက်ရွံ့စရာလို့ထင်တယ်သွားပြီးတော့ပြပါဒီနေ့ခရစ်တော်အသက်ရှင်ခြင်းဒီလောကမှာသူလောက်ဆောင်ခဲ့တဲ့အရာခတ်တဲ့အားလုံးကသူ့ရဲ့မေတ္တာပေါ်မှာအခြေခံပြီးတော့မေတ္တာနဲ့သူလုပ်နေတဲ့အရာတွေဖြစ်တယ်အဲ့ဒီမေတ္တာကအကန့်အသတ်မရှိဘူးအဲ့ဒီမေတ္တာနဲ့သူလုပ်တာအဲ့ဒီမေတ္တာကဘာလဲဘုရားရဲ့မေတ္တာဒီတည်းမရှိယောဟန်နဲ့မှပြောထားတယ်ငါလောက်သမျှတော့အရာခတ်တဲ့ကောင်တော့ကောင်းကင်အဖရဲ့လောက်ဆောင်တဲ့ရတယ်သူလောက်ခိုင်းတဲ့ຢာတွေကလောက်တယ်အဲ့ဒီကနေလွဲပြီးတော့ငါဘာမှမလုပ်ဘူးဘာမှမပြောဘူးဒီနေ့ဘုရားရဲ့နှလုံးသားကိုခရစ်တော်အပြင်ကျွန်တော်သိတဲ့အခါမှာဒီနေ့ကျွန်တော်ခရစ်တော်ကိုဘယ်လိုမြင်လဲကျွန်တော်ခရစ်တော်ကိုဘယ်လိုမြင်လဲအော်မာရဲ့ခရစ်တော်ကနော်ကောင်းကြီးမပေးတော့ဘူးလားအော်ကျွန်တော်ချီချိုလဲသွားရင်ခရစ်တော်ကဂယုမဆိုင်တော့ဘူးလားဒီရည်ကျွန်တော်လေတစ်ချိန်တခါတော့ကျွန်တော်ဒီဖျားเจ้านี่မှာဝင်လာတာပဲလူတွေဖျားနဲ့နေသွားအောင်ဖျားစကားနားထောင်ကြတော့ဖျားစကားနားထောင်ရင်မင်းကိုကောင်းကြီးမပေးဘူးချင်းချတယ်အဲ့လိုကလည်းကျွန်တော်လည်းနှုတ်ပတ်တော့ဖခင်ရဲ့နှလုံးသားကိုလည်းနားမလည်ဘူးလေဒီနေ့လူတွေကိုဖခင်ကြောင့်ရောက်စေခြင်းနဲ့တဲ့အချိန်ကမှမင်းဖခင်ကိုစက္ကန့်ဖခင်ကောင်းကြီးပေးတယ်ဖခင်ကိုစက္ကန့်တော့ဖခင်နားမထောင်ဖခင်မင်းကိုပြတ်သွားမယ်အဲ့ဒီအချိန်ကကျွန်တော်တို့ဖခင်မဟုတ်ဘူးလေတင်ဘလို့အချိန်ကြီးပဲရှိနေဖခင်ကကောင်းကြီးပေးနေကျွန်တော်အဲ့ဒါပြောလိုက်မယ်သင်ဘလို့အချိန်ကြီးမှာပဲရှိနေဘုရားကသင်ကိုကောင်းကြီးပေးဖို့အစီအစဉ်ရှိတယ်။သို့တော်လည်းသင်ကောင်းကြီးမခံစားရအောင်စာတန်ကသင်ရဲ့နှလုံးသားတွေကထူလာပြီးလုပ်တယ်။မင်းဘာကြောင့်ကောင်းကြီးမခံစားရသိလား။မင်းစကားမှနားမထောင်တာ။မင်းဘုရားကြောင့်မှမင်းမတက်တာ။ကျွန်တော်ဘုရားကြောင့်မတက်ရဘူးလို့ကျွန်တော်မပြောဘူးနော်။ဘုရားကြောင့်မတက်ရဘူးလို့ကျွန်တော်မပြောဘူး။ဒီနေ့ဘုရားကြောင့်ဆိုတာဒီနေ့ကျွန်တော်ယုံကြည်သူတွေလားပြီးတော့မေတ္တာခွဲတာ။ကျွန်တော်ယုံကြည်သူစုဝေးပြီးတော့ဘုရားရဲ့အရှိတော်မှာကျွန်တော်ချီးမွမ်းခြင်းနဲ့လာပြီးတော့အတူပတ်လာပြီးတော့ဆိုတာဒီနေ့ဘုရားကြောင့်ဆိုတာဘုရားအလိုရှိတဲ့နေရာဖြစ်တယ်ဘုရားသူ့ရဲ့အသင်းတော်နဲ့ပဲသူလှုပ်တယ်ဒီနေ့ကျွန်တော်ကဘုရားရဲ့အမှုတော်ဆောင်ခြင်းနဲ့ဘုရားရဲ့အမှုတော်ဆောင်ခြင်းနဲ့ဒီနေ့ဘုရားကအမှုတော်ဆောင်ခြင်းကိုညာပြဘုရားကအသင်းတော်မှာထင်တာပေးတယ်အသင်းတော်ကိုထင်တာပေးတယ်အဲ့ဒီအသင်းတော်ထဲမှာဘုရားကကျွန်တော်တို့ကိုတယောက်တနေရာစီသူကထားတာဘာသာကတော့ပြောနေဘုရားမှုတော်ဆောင်နေတယ်ဘုရားမှုတော်ဆောင်နေတယ်တကယ်ကြီးဘုရားခိုင်းလာတဲ့ခါမှာကိုယ်ဘုရားတထားတဲ့အသင်းတော်အပြင်ဘုရားကကျွန်တော်သူ့ရဲ့အမှုကိုအဲ့ဒီအသင်းတော်တွေမှာအတူတူကဆောင်ခိုင်းတာသူ့ရဲ့အိမ်ကသူ့ရဲ့အသင်းတော်တွေမှာကျွန်တော်ကိုဆောင်ခိုင်းတာဒီနေ့ကျွန်တော်ကဟောအသင်းတော်အပြင်ထွက်ပြီးတော့တွားပြီးတော့ပြောချင်ဘုရားမှုဆောင်ခြင်းဒီနေ့ missionary ကြီးတကယ်ပဲတိကျအမှုတော်ဆောင်ကြီးဖြစ်လာတာအဲ့ဒီအသင်းတော်ကပဲဘုရားတို့မြင်တော်မြောက်ပြီးတော့ဘုရားအဲ့ဒီအသင်းတော်ကပဲငယ်တော်အမှုကနေဘုရားကစားပြီးတော့အသုံးပြုပြီးတော့ဘုရားကတို့ကိုကြီးမြတ်ပြီးတော့တင်ပါပြောနေတယ်အသင်းတော်ဆိုတာဘုရားအလိုမရှိဘဲနဲ့မထားဘူးလူတိုင်းတကယ်ငယ်အားတိုင်းရတိုင်းလာပြီးတော့စုဝေးဖို့ဘုရားထားတာ။ဒီအဲ့လိုကြည့်နေမှာလေ
အသင်းတော်မရှိနေရတယ်။အိုးအိမ်မှာလည်းဘုရားရှိခိုးလို့ရတယ်။အဲ့ဒီလူတွေရဲ့တက်တာသွားကြည့်ကြည့်။ကျွန်တော်ဘယ်သူလဲပါဆိုတာကျွန်တော်မသိဘူး။ဒါပေမဲ့လောကပတ်တော်မဟုတ်ဘူး။အဲ့ဒီလူတွေရဲ့တက်တာသွားပြီးတော့ကြည့်ကြည့်။အသင်းမရှိဘူး။အသင်းမရှိဘူး။အသင်းမရှိဘူး။ဒီနေ့ခရစ်ယာန်တက်တာဆိုတာအသင်းရှိရတယ်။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 အမေကသိရှိရတယ်ဒီတကြောင်ဒီနေ့ကျွန်တော်တို့အသင်းတော်ဘုရားကတတ်ထားပေးရဒီနေ့အဲ့ဒီအသင်းတော်ကပဲဘာလုပ်နေလဲလားစာရန်တားဆီးနေတာဒီနေ့စီတာတော်သူမရှိတဲ့နောက်ပိုင်းမှာထိုဖြတ်စည်းတော်သူကြီးရောက်လာတယ်ဘုရားကအသင်းတော်ကိုဖိတ်ပြီးတော့ဘုရားကတန်ဖိုးထားသင်္ဘောတန်ဖိုးထားရတာဖခင်ကအသင်းတော်ကိုသိပ်လို့တန်ဖိုးထားတာခရစ်တော်ကမူကောင်းတယ်သင်တို့ကအင်္ဂါစိတ်ပိုင်းနေဖြစ်တယ်ဖခင်သိပ်တန်ဖိုးထားတယ်သင်တန်ဖိုးထားနေတာဒီနေ့အသင်းတော်ကိုသင်တန်ဖိုးထားနေတာဖခင်ကတန်ဖိုးထားတယ်ဒီသင်းတော်အဖြစ်အသင်းတော်အဖြစ်ဖခင်ကအလင်းနေတာအသင်းတော်အဖြစ်ဖခင်ကဘုန်းတင်ကြတာအသင်းတော်အဖြစ်ဖခင်ကတပ်တည်ထူအသင်းတော်အဖြစ်ဆန္ဒတကုန်းမောင်မိုက်တွေကိုဖြိုချအသင်းတော်အဖြစ်ဆန္ဒရဲ့တကုန်းတွေအားလုံးကိုတားဆီးထားတာဒီတကြောင်သက်တာလို့တဲ့အတွက်ရှင်းရှင်းလင်းလင်းပြောထားတာစိတ်တော်သူရှိနေတဲ့အတွက်ကြောင့်ဆန္ဒဒီဟူသောအဲ့ဒီချက်တော်နဲ့ဒီဟူသောမိစ္ဆာပရောဖက်ဒီဟူသောထိုမသက်ရှင်သောသူကသူအလုံးလုံးလို့မရဘူးဒီလောကကြီးထဲမှာသူအလုံးလုံးမရဘူးဒီနေ့ချက်တော်လုံးကရှိနေပြီအဲ့ဒီမိစ္ဆာပရောဖက်ကရှိနေပြီထိုသားရဲကရှိနေပြီသို့တော်ညာလည်းဒီနေ့ကျွန်တော်တို့လိုမျိုးဒီအသင်းတော်တွေရှိနေလို့သူလုံးဝသူလုံးလုံးမရဘူးသူလုံးဝလုံးလုံးမရဘူးသို့တော်အသင်းတော်ရောက်နေပြီးတဲ့တစ်ချိန်ဆိုလိုတာကကျွန်တော်တို့ချီဆောင်ပြလာပြီးတဲ့ချိန်အဲ့ဒီချိန်ကမှာအဲ့ဒီ6လုံးဆိုတဲ့အဲ့ဒီနော်သားရဲဆိုတဲ့သူကလောကကြီးမှာသူလုပ်ချင်တယ်သူလုပ်တော့ကျွန်တော်တို့ ISIS ဖြစ်နေတဲ့နေရာတွေအားလုံးကဒါမတော်တဆဖြစ်နေတာမဟုတ်ဘူးနော် ISIS နောက်ထပ်9နှစ်လောက်ဆိုသူတို့ချိန်ရထားပြီးနောက်ထပ်9နှစ်ဆိုပဲနေရာတွေအားလုံးကိုတင်ပြီးဒီ ISIS တွေဩစတြေးလျနိုင်ငံရောက်လာလို့သင်တို့ကျွန်တော်တို့နေလို့ရမှာချင်ဒီနေ့အစိုးရတွေအားလုံး American Europe ဟိုတနေ့တော့ခံနေတယ်မှာအကြမ်းဖက်တွေလှုပ်ချသွားပြီတင်နဲ့ကျွန်တော်အေးအေးဆေးဆေးနေရမှာတယ်တင်နဲ့ကျွန်တော်ဖျားကောင်းကောင်းရှစ်ခိုးရမယ်ထင်သလားသူတို့နောက်ထပ်9နှစ်ပဲသူတို့နောက်ထပ်9နှစ်ပဲအခုအီရတ်တစ်ခုတော့ကုန်တော့မယ်သိမ်းထားတာတရက်ဝင်လာတဲ့အဲ့ဒီဂျင်းနန်တွေနဲ့သူတို့ကျွေသွားတယ်ဒီနေ့နာယောဂနေတဲ့အီဘိုလာတွေဖြစ်နေပြီအမေရိကန်နိုင်ငံထဲဝင်နေပြီယူရိုပမှာဝင်နေပြီချစ်တော်ညီကောင်မများဒီနေ့အဲ့ဒီစာရရဲ့လောက်ရတဲ့အားလုံးကိုတားဆီးနိုင်တာတင်တဲ့ကျွန်တော်ရှိနေတဲ့တင်တော်ဖြစ်တယ်ဒီနေ့အစိုးရတားလို့မရဘူးပါနေတော့မှလည်းတားလို့မရဘူးပါစစ်တပ်အဖွဲ့အစည်းမှလည်းတားလို့မရဘူးဘယ်နိုင်ငံရဲ့သမားမှလည်းတားလို့မရဘူးဘယ် UN မှလည်းတားလို့မရဘူးဒီနေ့ဘုရားကဒီနေ့ဒီလောကကြီးမှာအဲ့ဒီမတရားတဲ့သူအဲ့ဒီ6တော်လုံးအဲ့ဒီတာရဲဆိုတဲ့လောက်ရတဲ့ကိုတားဆီးနိုင်ဖို့ရတယ်ဒီနေ့ကျွန်တော်ကျမတို့ပဲဘုရားထထားတာဒီနေ့ကျွန်တော်ကျမတို့ကနှုတ်ကပတ်ကိုသိပြီးတော့ကျွန်တော်ကျမတို့ဒီနေ့အသက်ရှင်မတ်တရရတယ်အဲ့ဒီအတွက်ကြောင့်ဒီနေ့ကျွန်တော်တို့ဒီနေ့ဘုရားအလုပ်လုပ်နေတယ်
တင်းတော်ဒီနေ့ကျွန်တော်ဘုရားကျွန်တော်ကိုဒီလောကမှာတတ်တာသူရဲ့အကြံစီကြီးမြတ်တဲ့အကြံစီနဲ့ကြီးမြတ်တဲ့ရည်ရွယ်ချက်နဲ့တတ်တာလေကျွန်တော်လည်းဘုရားကိုစကားပြောဘုရားဒီတင်းတော်မှာကျွန်တော်ကိုတော့ပါစတယောက်အနေနဲ့ဒီလိုပဲလားဒီလိုပဲထားလဲကျွန်တော်ဒီလိုပဲနေမှာပဲသို့တော်လည်းဒီချက်ကိုလို့ရှိရင်ဘုရားကြီးမြတ်တဲ့အကြံစီကြီးမြတ်တဲ့ရည်ရွယ်ချက်ရှိကိုယ်တော်သားကိုဖော်ပြမှာသားကိုဖော်ပြပြီးတော့တရားရရလို့သားကိုအသုံးပြုပါကျွန်တော်မရှိတဲ့ဒီနေ့ဒီတင်းတော်မှာဆက်ပြီးတော့ဘုရားသူ့ရဲ့တင်းတော်ကိုတိဆောက်သွားမှာပဲသူတိဆောက်သွားမှာပဲတခုရှိတာကငါမရှိရင်မဖြစ်ဘူးဆိုတဲ့အရာကိုတော့ဒီနေ့ကျွန်တော်တယောက်ဆိုတာစိတ်ထဲမှာမထားနဲ့သင်မရှိရင်မဖြစ်ဘူးငါမရှိရင်မဖြစ်ဘူးဆိုတဲ့အရာတွေတော့ကျွန်တော်တို့ဘုရားရဲ့အသင်းတော်ထဲမှာလာပြီးတော့အသက်ရှင်လို့မရဘူးဒါကျွန်တော်အမြဲတမ်းဘုရားရဲ့အသင်းတော်ခရစ်တော်သူ့ရဲ့အသွေးတော်အပြင်ဝယ်ယူထားတဲ့အသင်းတော်ဆရာတို့တည်ထောင်ထားတဲ့အသင်းတော်ဆိုရင်တမျိုးဆရာတို့တည်ထောင်ထားတဲ့အသင်းတော်ဆိုကျွန်တော်ခါရပြီးတော့ကျွန်တော်လာပြီးတော့ခေါ်မှာပဲဒါပေမဲ့ကျွန်တော်မတည်ထောင်ထားတာဘုရားသူ့ရဲ့အသင်းတော်သူ့အသွေးတော်အပြင်သူဝယ်ပြီးတော့သူကတည်ဆောက်တယ်ဒီနေ့ကျွန်တော်ကအခွင့်အရေးရအဲ့ဒီအခွင့်အရေးတွေမှာကျွန်တော်ကပါလိုက်ရတာအဲ့တဲ့ချင်းရဲ့အခွင့်အရေးကျွန်တော်ရှိမှမရှိဘူးအဲ့တဲ့ချင်းရဲ့အခွင့်အရေးကျွန်တော်ရှိမှမရှိဘူးအဲ့ဒီအခွင့်အရေးချင်းမှာဆိုတော့ချီဆောင်ချင်းကလာတော့ပဲနောက်ဆုံးကလာမှလာတော့ပဲအော်ဘုရားကဒီတင်းတော်လေးချထားပြီးဒီတင်းတော်လေးမှာဘုရားကဘာခိုင်းလဲခိုင်းနေရလောက်တယ်အဲ့ဒီနေရာကကျွန်တော်တက်ကောင်းကြီးနေမှာဖြစ်သွားတယ်တော့တက်ကျွန်တော်ပြောမယ်အော်ဒီတင်းတော်ကငါမရှိရင်လည်းဘာမှမဖြစ်ပါဘူးဘယ်တော့မှအဲ့ဒီစိတ်နဲ့မထားနဲ့ဒီနေ့ကျွန်တော်ငယ်တော့တင်ပြဘူးလေလက်ကလည်းသူ့လို့သူလုပ်တယ်ခြေတော့ကလည်းသူ့လို့သူလုပ်တယ်တက်စကလည်းသူ့လို့သူလုပ်တယ်ကျွန်တော်နားလည်းသူ့လို့သူလုပ်တယ်ဒါပေမဲ့သူတို့မကျေနပ်တာနော်အစာအိမ်ကိုသူတို့မကျေနပ်တာဝမ်းကိုမကျေနပ်တာဘာမှမလုပ်ပဲနဲ့ဘာမှမလုပ်ပဲနဲ့ဘယ်မှမကွာပဲနဲ့ဘာမှမကြည့်ပဲနဲ့ဘာမှမစဉ်းစားပဲနဲ့တော်တော့အချိန်တိုင်းအစာတွေပြည့်နေတာပဲအဲ့လိုလားဒီဘက်ကလည်းတော့အစာလက်မခံတော့အစာလက်မခံတဲ့အချိန်ကမှဘာဖြစ်သွားလဲတဖြည်းဖြည်းနဲ့ဘာဖြစ်သွားလဲအာယောပါခန္ဓာကိုယ်ကြီးအာယောတော့နောက်ပိုင်းတော့မထနိုင်မသွားနိုင်မလုပ်နိုင်ဖြစ်သွားတယ်ချစ်တော်ကြီးကိုမှမှများကျွန်တော်မရှိရင်လည်းဒီတင်းတော်ဖြစ်ပါလေလို့ဘယ်တော့မှမပြောနဲ့ဒီနေ့ဘုရားကကျွန်တော်တို့ချက်ပို့ပြီးတော့နားလေလို့ကျွန်တော်တို့ကိုဘုရားသူ့ရဲ့အတင်းတော်ထဲမှာကျွန်တော်တို့ကိုထပ်ထားတာကျွန်တော်အားလုံးတပြေးတညီချင်းတတ်လို့ရှိတယ်ကျွန်တော်ပြောမယ်ကျွန်တော်ကပေးဖို့ဆရာဖြစ်လို့ကျွန်တော်ကပို့ပြီးတော့တတ်လို့ရှိတယ် no ကျွန်တော်အားလုံးတပြေးတညီချင်းကျွန်တော်တတ်လို့ရှိတယ်တပြေးတညီချင်းဘုရားကျွန်တော်ကိုတကယ်ပဲတတ်လို့ထားတယ်ဘုရားကကျွန်တော်ကိုတပြေးတညီချင်းအသုံးပြုတယ်ဒါပေမဲ့ကျွန်တော်လောက်ရတဲ့နေရာချင်းကတော့တူချင်မှတူပါဒီတဲ့ကျွန်တော်ပြောနေငါမရှိဘဲနဲ့ဒီတင်းတော်မဖြစ်ဘူးဆိုတာဒီနေ့ကျွန်တော်ဘယ်တော့မှမစစ်စားဘူးငါမရှိဘူးဆိုပြီးတော့ဒီတင်းတော်ငါမရှိရင်ဖြစ်ပါလေဆိုပြီးတော့ဘယ်တော့မှမစစ်စားဘူးအဲ့ဒီနေရာကကိုယ့်ရဲ့ပြဿနာပဲဖြစ်တယ်ကိုယ့်ရဲ့ပြဿနာကိုပဲဖြစ်တယ်ဒီနေ့ကျွန်တော်နေချာဆိုပြီးဖခင်ရဲ့ကျွန်တော်ကိုဒီလောကမှာတင်းတော်လေးထထားပြီးတယ်ကျေးဇူးကိုချီးမွမ်းပါဒီတင်းတော်လေးမှာကျွန်တော်ပါဝင်ပြီးတော့ဘယ်နေရာမှာလိုအပ်တယ်ကျွန်တော်ပါဝင်ပြီးတော့လောက်ဆောင်ခြင်းအပြင်ဒီနေ့ဘုံကဘူးရှိသွားမှာဖခင်ရဲ့ရှိသွားမှာခရစ်တော်ရှိသွားမှာအဲ့ဒီဘုံကျွန်တော်အပြင်ခရစ်တော်ထင်ရှားရင်ဒီနေ့ကျွန်တော်ဝမ်းမြောက်တယ်ဒါလည်းကျွန်တော်ဝမ်းမြောက်ခြင်းကိုခံယူပြီးတော့တစ်ချိန်ကျရင်ဟောကောင်းမြတ်ပါကောင်းမြတ်ပါလားကျွန်တော်သွားပြီးတော့တည်ယူလို့ရှိတယ်ကျွန်တော်ဒီကောင်မများဒီနေ့ဖခင်သူ့ရဲ့အကြံစီနဲ့သူ့ရဲ့ညီအချင်းနဲ့ကျွန်တော်အရောက်စီတိုင်းမှာဘုရားအဟောခဲ့အထုံးပြီးမယ်။ဒါပေမဲ့အချိန်တိုင်းချင်းတရားနဲ့တရားမတူဘူး။တို့အဲ့ဒီနေရာအားလုံးက on the way မှာရှိနေတယ်။ဒီစီနဲ့ဘုရားရဲ့မျက်မှောက်တော်မှာယုံကြည်ခြင်းနဲ့နှုတ်ကပတ်တော်တွေခံယူပြီးတော့တိုးဝင်ပြီးတော့အဲ့ဒီအချိန်တိုင်းစောင့်တယ်။အဲ့ဒီအချိန်တိုင်းရောက်တဲ့ခါမှာ
အချိန်တန်တဲ့ခါမှာဘုရားကသူ့ရဲ့ဘုံကိုတင့်ရဲ့အသက်တာအပြင်အချိန်တန်တဲ့ခါမှာဘုရားကသူ့ရဲ့အလင်းကိုတင့်ရဲ့အသက်တာအပြင်အချိန်တန်တဲ့ခါမှာဘုရားကသူ့ရဲ့နော်ဒီတက်တွေကိုတင့်ရဲ့အသက်တာအပြင်သူ့ထူမှာဖြစ်တယ်။ရောက်တဲ့ပုံမှာဘုရားသခင်ကောင်းချီးပေးပါစေ။ခုနက